تنام صح، تنام تنام صح، تنام ما تيجي باشين بيدو بياشين آ نمو دادا داون تنجو سوبيرو شيكو بوزو وميو نانشيو كرو تاباس. نمو جدا بغواتو أرهاتو دمو دمو جدا نمو جدا بغواتو أرهاتو دمو نمو جدا نمو جدا بغواتو أرهاتو دمو نمو جدا ندو ဒီနေ့ကျွန်တော်နှစ်ဆက်လေးခုနှစ်တလပိုင်းသုံးဆယ်နှစ်တည့်ပြီးမှတင်တဲ့စိတ်ပိုင်းပေါ့စိတ်ပိုင်းပေါ့စိတ်ပိုင်းပိုင်းမိခါအနေအာဟုတုတင်ခါနေပေါ့နော်လာကုန်ခါနေမို့လားမသိဘူးစိတ်ရကြောက်ရဖြစ်ဒီနေ့သုံးဆယ်တည့်ကိုနှစ်ပတ်တည့်ရဆိုတော့လေအဲကြောင့်မှပြောမိတာဖြစ်မှာပေါ့လေတက်တက်ဆက်ဆိုင်တည့်ရနေ့ဒီနေ့အာဟုတုတင်ရမှာအာဟုတုအကုတုကုတုဟာအပြည့်ကင်းတဲ့ကောင်းတဲ့
ဘာဖြစ်လို့ကျွန်းတော်နာလဲဆိုတော့လေနောက်ဆုံးတော့လေအဝိဇ္ဇာပဲပြပြောရတာပေါ့နော်အဝိဇ္ဇာကနေပြီးတော့ဥစဉ်တို့ဘဝထဲမှာလွန်မိုးထားတာဖြစ်တဲ့အတွက်မယုံနိုင်ဘူးပြောရမှာပေါ့လေယုံမထွက်နိုင်ဘူးနောက်ထဲမှာနေနေတဲ့ဘဝလိုပေါ့လေလူလည်းဖြစ်ဖြစ်မယ်ဘယ်ကောင်မှဖြစ်ဖြစ်ပါတကယ်တကယ်နေစီတတ်တဲ့နောက်ထဲမှာနေတော့တဲ့ဘဝကြီးဟာလောဘကတော်တော်လေးခက်ခဲတယ်အကောင်းဆုံးတော့နေစီတတ်တဲ့နောက်ထဲကိုမစင်မိဖို့လိုတာပေါ့လေအဲဒီတိုင်းပဲဦးဇင်းတို့အကောင်းဆုံးတော့အာဟုတို့မဖြစ်စေတဲ့အရာတွေကိုရှောင်နိုင်တော့အကောင်းဆုံးပေါ့နော်ဒါပေမဲ့လည်းဦးဇင်းတို့ဒီခန္ဓာရှိတဲ့သဘောတွေမှာမျက်စိရဲ့နားရဲ့နှာခေါင်းရဲ့ရှားရဲ့ကိုယ်ရဲ့ပါလာတာကိုဒါလည်းပဲကံကြောက်ကြတဲ့အကျိုးထက်မှာသူကပါတာဆိုတော့ဦးဇင်းတို့အသုံးချတဲ့ခါမှာအသိဉာဏ်အားနဲ့ဒါလည်းပါတာပေါ့လေအသုံးချတဲ့ခါမှာတလွဲစမင်ကောင်မဟုတ်တဲ့နေမှာသွားပြီးသုံးချပါတယ်မော်ဒန်နေမှာသုံးသွားချပြီးတော့အကျိုးတွေကလည်းမကောင်းတဲ့အကျိုးကိုမလိုချင်ပေမဲ့တော့ရလာတာအဲဆိုတော့ဗျာကိုဦးဇင်းတို့ဗုဒ္ဓသာသနာနဲ့တွေ့တယ်ပေါ့နော်ဘုရားလည်းပဲတော်တော်လေးပြန်မှခက်မှာပါကိုကျင်းနဲ့စံမိပါတယ်လေးသိချင်တဲ့ကမ္ဘာတွေတိတ်တောင်သွားဖြစ်ခဲ့ရတာဦးဇင်းတို့ခက်ဖို့ဖို့ပဲအလကားရလို့လားမသိဘူးစိတ်ထဲမှာသိပြီးတော့ပြောပြောမလဲအာမဖြစ်ဘူးအတော့အတိအောင်အားထုတ်ပါပါတိတ်တာတော့ဓမ္မရမတို့မထေတို့လို့စိတ်ကိုမရှိသေးဘူးပြောရမှာပေါ့နော်ဖះရှင်ပြိနိဗ္ဗာန်စံခါနေခေဟန်တန်ငါတွေကနေပြီးတော့စုစည်းပြီးတော့ဖះကိုဘယ်လိုပူဇော်ရင်ကောင်းမလဲပေါ့လေစင်စီစဉ်နေတဲ့အချိန်သူတို့ဟာမရှိဘူးမရှိတော့နေတော့စိတ်ထဲမှာခုတာပေါ့လေပုထုဇဉ်ဆိုတဲ့ပုဂ္ဂိုလ်ကတော့လေတော်တော်လေးအဆင်မပြေဘူးဗျအဝိဇ္ဇာအာကြည်တာတဏှာအာကြည်တာလေလူတွေကိုလေတွေးတဲ့အတွေးကိုအမှားဖြစ်စေတာမျိုးကိုအဲ့ဒါနဲ့စီဝဲမှာမပါတော့ဖះတော့တိုင်တာမျိုးကန်လို့ပုံမှာမတိုင်ပါဖြစ်တော့ဘာမှတော့မဖြစ်ဘူးဒါမဲ့ပြောမိတာပေါ့နော်အဲ့ဒါနဲ့ဖះခေါ်မရတာဘာကြောင့်မလာတာလဲဒါတော့အများပြောလို့သာဖះခေါ်မရတာပါအဲ့ဒါနဲ့ရှောက်တာပေါ့လေ
လေးသိဉ္ဇဉ်တဲ့ကပါရတဲ့ပါရမီဖြည့်ပြီးတော့ပေါ့နော်စွန်ခြင်းကြီး5ပါပြီးတော့ပါရမီ30ပေါ့ညတော့ပြည်တည်တာတော့10ပါပေါ့လေအဲ့ဒါဦးဇင်းတို့ကသုံးမျိုးနဲ့ပြောင်းမယ်ဆိုတော့30ပေါ့လေဒီလိုမျိုးပုံကိုတရားလောကမှာပွင့်ထွန်းပေါ်ပေါက်ခဲ့တယ်မကြခင်ပျောက်ဆုံးတော့မယ်အဲ့လိုမျိုးထူးခြားတဲ့ပုံကိုကိုယ်နဲ့ကြည့်မယ်ဆိုတော့နင်းနာခံနိုင်လို့တဲ့ပုံကိုပေါ့နော်ခြေစွပ်ပြန်ဆက်မယ်ဆိုရင်ဆက်เสียဟာလောကိနဲ့မဖြစ်နိုင်ဘူးလောကုတ္တရာနဲ့မှရမှာလောကုတ္တရာတောင်မှတဲ့ယောယောသောတပ္ပတိမေတက္ကနာဂမိမေအနာဂမိမေနဲ့မလုံလောက်ဘူးရတ္တမေနဲ့မှလုံလောက်မှာရှင်ပြောဆိုတော့ကိလေသာကင်းစင်တဲ့ခန္ဓာနဲ့ပူဇော်ချင်တာပေါ့ဒါသူတို့တွေအသိတော်ဆုံးလို့ထင်ပါတယ်အဲဒါကြောင့်ဒီတော်တို့ရှောင်တာမဟုတ်ပါဘူးဗျာတရားကျင့်နေကြကျင့်နေကြတာပါပေါ့အဲ့ဒါဘုရားနေသားတို့ခေါ်တယ်ပေါ့လေအခုလည်းဒီတိုင်းပါပဲအကောင်ဆိုအကြောင်းကျိုးဆိုတာကိုယ်စိုးတော့အလိုလိုသိလာတာမဟုတ်ပညာအားနဲ့မူရဲ့အပြည့်ပဲပြောကြပါစို့ကိလေသာမင်းရဲ့နေပြီးတော့အရှင်နာဂတိနာမေးတဲ့အခါမှာအဲ့ပညာကြောင့်တော့မေးတာကိုပြန်ပညာအားနဲ့ပြီးဆိုရင်အကောင်အဆိုးအကြောင်းကျိုးကိုယ်တော်ကိုယ်တော်ဒီကိုမသိတော့ပညာအကောင်ဘာလို့ວ່າလဲဆိုတော့ဉာဏ်နဲ့ပညာအထုပေါ့နော်ဉာဏ်ဆိုတာ knowledge ကိုယ်စိုးတော့သင်ယူရတာပညာဆိုတာသင်ယူထားတဲ့အတွေ့အကြုံပေါ်မှာမူတည်ပြီးတော့ခွဲခြားဆက်ပြပြီးထိုးထွင်းပြီးသိသွားတာမျိုးပေါ့နော်အခုကျွန်တော်ပြပြနေနေတော့သိလာတယ်ပြောရမှာပေါ့နော်ဒါတော့ကုသိုလ်ဒါတော့အကုသိုလ်ကုသိုလ်ကဖြစ်ကိုဖြစ်တင်တယ်အကုသိုလ်ကဖြစ်ကိုဖြစ်တင်ဘူးဒါပေမဲ့လည်းဦးဇင်းတို့အကုသိုလ်မဖြစ်တင်ဘူးဆိုပေမဲ့မျက်စိရဲ့နားရဲ့နှာခေါင်းရဲ့ရှားရဲ့ကိုယ်ရဲ့စိတ်ရဲ့အတိတ်ကအကြောင်းကြောင့်ပလာတဲ့ပိစုံပံအကျိုးထက်မှာရှိနေတော့လေဆိုသုံးပြီးတာပေါ့နော်သုံးတဲ့အခါမှာအခါကျအကျိုးရှိတာလေသုံးပြီးတယ်အခါကျလည်းကျိုးမဲ့တဲ့နေရာမှာသုံးပြီးတာပေါ့နော်များတော့ပြအကျိုးမဲ့တဲ့နေရာမှာသုံးရတာပေါ့အဲ့လိုသုံးတဲ့အခါမှာမြင်ကြားနံစာတိအတွေ့တာလာတဲ့နေရာဖတ်တော့ပေါ့နော်များတော့ပြမဖြစ်တတ်လို့ဆိုတာအခုတို့ဖြစ်တတ်တယ်အရင်ရင်ကဆိုအခုတို့ဖြစ်တယ်ဒီလောက်ပဲအခုကျတော့အခုတို့ဖြစ်တာဘယ်လိုအခုတို့ဖြစ်တယ်လဲအဲ့ဒီအကုသိုလ်ကဘယ်လောက်ထိပြင်းထန်တယ်လဲပြီးတော့အဲ့ဒီပြင်းထန်တဲ့အကုသိုလ်ကဘာကြောင့်ပိုပြင်းထန်သွားတယ်လဲဘယ်လောက်ထိအကျိုးပေးနိုင်တယ်လဲဆိုတာကိုကျွန်တော်ကတစ်ခုနဲ့သိလာရပေါ့နော်အခုစစ်တေးပိုင်းမှာဆိုရင်တော်တော်များများသူကစိတ်တစ်ခုဟာဘာဖြစ်လို့ကိုအကောင်းလာတယ်လဲဆိုတာကိုကျွန်တော်သင်ရတယ်လို့ပြောရမှာပေါ့လေအခုဆိုကုသိုလ်စိတ်တစ်ခုတည်းပဲဒါပေမဲ့နောက်ကထောက်ပံ့တာက30လောက်ရှိတယ်ဆိုတော့လေတော်တော်နောက်ဆုံးပေါ့လွယ်တယ်လို့အာဟုတုလည်းဒီတိုင်းပဲပြန်အာဟုတုကလည်းပဲစိတ်ကတစ်ခုပဲဖြစ်မှာပဲအာဟုတုစေ12ပါးရှိတာမှန်တယ်ဖြစ်တစ်ခုပဲဖြစ်မှာဒါမဲ့နောက်ကထောက်ပံ့တာများတယ်တွေ့အဲ့အာဟုတုစေကဘာဖြစ်လို့မပြောက်တာလဲအဓိကလို့ဆိုအာရှင်ကလည်းပြောရမှာပေါ့လေမြင်ကြားနံစတင်နေပဲဥစ္စာတော့တုတ်ပြန်ခဲ့တာ action reaction အားလုံးကကိုရင်ဘက်မှာပေါ့နော်မကောင်းတာများမကောင်းတာများတော့အလေးချင်ပြင်းမြင်တာနဲ့လို့လို့မကောင်းတာပေါ်လာတာကြားတာနဲ့အလိုလိုမကောင်းတာပေါ်လာတာမကောင်းတာဟောယူတာမဟုတ်ဘူးမကောင်းတာပေါ်နေတာမျိုးဖြစ်နေတယ်ဘာဖြစ်လို့လဲ due to it အလေးချင်ဖြစ်တာကိုအဲ့ဒီအလေးချင်ဆိုတော့ဖြောင်းနေရတာဗျာတော်တော်လေးဖြောင်းရတာဘာဖြစ်လို့ဆိုတော့ထုံးစံပဲဗျာလူတယောက်တွေ့တာနဲ့အပြစ်ပြောလူတယောက်တွေ့တာနဲ့အပြစ်ပြောအဲ့အပြစ်ပြောတဲ့ကျင့်ရလေနှိမ့်ပေါင်းများစွာကြာလာတဲ့အခါမှာအပြစ်မပြောဘဲနေနိုင်တော့အဲ့လိုအပြစ်ပြောတာကိုကသူတို့ရအထင်းစားယူတော့လို့ဖြစ်သွားတာပမာတွေလို့ပေါ့ဗျာဒီစကလုံးကြမ်းကြမ်းနေပြောနေကြာတော့ဘာဖြစ်လာလဲဟာအဲ့ဒါပြောတာအပြစ်လို့ကိုမထင်တော့တာတကယ်တကယ်အပြစ်လို့ထင်တဲ့အခါမှာဖြောင်းတာခက်သွားတယ်အဲ့ဒါ survive ဝါဒနာဖြစ်သွားတာအဲကြောင့်မို့ raga survive ဒေါသ survive မော survive ဆိုတာပါလာတာဟုတ်ဗျာအခုစလို့အကုသို့သင်တော့မယ်အကုသို့သင်တဲ့အခါမှာအကုသိုလ်စိတ်နဲ့အကုသိုလ်စိတ်တွေတွဲမှာပေါ့နော်။သူကသင်္ခါဟာဒီကိုအဲဆိုတော့အကုသိုလ်မှာအပြည့်ရှိပြီးတော့မကောင်းတဲ့ဂျူကိုပေးမယ့်အရာကအကုသိုလ်။အကုသိုလ်ကတော့ဆိုသိပြီးသားပဲ။အကုသိုလ်စိတ်ကရှေနဲ့
နေဆိုပြီးတော့အခုဆိုဆက်စံတပါရှိတယ်လောဘမှုစိတ်၈ပါးဒေါသမှုစိတ်၂ပါးမောဟမှုစိတ်၂ပါးအစဉ်တိုင်းပဲနေရာမှာပေါ်လေလောဘမှုစိတ်၈ပါးကိုဦးဇင်းတို့သိသိကြကြလေးပြန်တွေ့ထားဖို့တော့လိုအပ်ပါတယ်အာကုသိုလ်ဖြစ်တာပါနိုင်မဲ့စိတ္တရှိတယ်ကြံခဲ့မဲ့စိတ္တရှိတယ်ပြီးတော့ထောက်ပံ့တဲ့စိတ္တကအာကြည့်တဲ့အခါမှာပေါ့နော်ဖြစ်လာတဲ့စိတ်ကလည်းပဲအာကြည့်တဲ့အတွက်မမေ့နိုင်ဖြစ်တတ်တာပေါ့အဲ့ဆိုပရမသုံးတဲ့လောဘမှုစိတ်ရှိပါကိုအရင်ကြည့်ကြဆိုလောဘမှုစိတ်ရှိပါမှာဒီဘုရားစိတ်ပါဒေဒီရှင်သူများမခိုင်းနဲ့သွားခဲ့တာပေါ့အဲ့ဒါပေမဲ့နည်းနည်းလေးပုံစံလေးပြောင်းတော့ပေါ့နော်အစင်းနည်းနည်းညှိကြတာပေါ့စိတ်ပါတာကိုသူတို့ကသောမနတာလို့ဥစဉ်ပုံကြည့်မယ်တကယ်လည်းပါဠိကသောမနတာသောမနာကိုပြန်သောမနတာဘာကိုဒိဋ္ဌိရှင်တာကဒိဋ္ဌိကတာစံမြုပ်ပေါ့နော်ပြီးတော့ဘသူမှပြောတာမဟုတ်ကိုယ့်ကိုဖြစ်ရင်အာသိခာပြီးတော့သူများပြောမှဖြစ်ရင်တော့သာမေခာလိကပေါ့ဒီတာကဒိဋ္ဌိကတာစံမြုပ်နဲ့ပတ်သက်တာမျိုးနောက်ထပ်ဒိဋ္ဌိနဲ့မပတ်သက်တာရှိတယ်။သူကတော့နံပါတ်3သမဏတာကိုဒိဋ္ဌိကတာဝိပယောအာသင်္ခါရိက။နောက်တစ်ခုကနံပါတ်4သမဏတာကိုဒိဋ္ဌိကတာဝိပယောသာသင်္ခါရိကဆိုပြီးတော့သမဏတာ၄မျိုးပေါ့နော်။အဲဒီမှာတတိထားဖို့ကအာသင်္ခါရိကနဲ့သာသင်္ခါရိကမတူကွဲပြားခြားနားပုံဒီပေါ့လေ။သတ္တခါရိကဆိုတာကတဦးတယောက်ကပြောမှဖြစ်တာကိုတဦးတယောက်ကပြောမှဖြစ်တယ်ဆိုတဲ့အတူမှာထင်တာမိတာမှသူ့လွှမ်းမိုးထားတယ်တချို့ကိစ္စမလုပ်ချင်ဘူးတချို့နေရာမသွားချင်ဘူးဒါပေမဲ့တကယ်ချင်းရဲ့သွားကြပါစို့လာပါမြင်ငါ့မှာပုံမရှိလို့အာမဟုတ်ဘူးငါ့မှာလှုပ်ဆက်ရှိသေးတယ်မင်းကွာအဲ့ဒါပဲချင်းတို့လို့ဒီပါကွာအေးပါကွာအဲ့ဒီချိန်မှာဆိုရင်စိတ်ကမတူဘူးလေအာသင်္ခါရိကနဲ့သာသင်္ခါရိကဟုတ်ပြီနော်ဖွဲ့ပြခြားနာပုံလေးပေါ့လေအခုနောက်ထပ်အစားထိုးမှာကဒီသုံးခန္ဓာဆိုတဲ့နေရာမှာပေါ့နော်ဆိုတော့စိတ်ပါဆိုတဲ့စလုံးဥစဉ်သုံးခဲ့တာပေါ့စိတ်ပါတာရှိရင်စိတ်မပါတာလည်းရှိမယ်ပေါ့နော်သုံးခန္ဓာရှိရင်ဥပ္ပခါလည်းရှိမယ်ပေါ့အဲဒါကြောင့်သုံးခန္ဓာနေမှာဥပ္ပခါလည်းအစားထိုးလိုက်ရုံပဲပြန်တဲ့အားလုံးအတူတူပဲဥပ္ပခါသားကိုဒိဋ္ဌိကရတံပြောအာသင်္ခါရိကပြေဥပ္ပကသားကိုဒိဋ္ဌိကရတံပြောသသင်္ခါရိကဥပ္ပကသားကိုဒိဋ္ဌိကရဝိယအာသင်္ခါရိကဥပ္ပကသားကိုဒိဋ္ဌိကရဝိယအာသင်္ခါရိကဆိုပြီးတော့လောဘမှုစိတ်၈ပါးပေါ့လေအဲ့ဒီ၈ပါးမှာသူကရှင်မုံရှင်နေတော့မအကျိုးပေးပုံကျိုးပေးနေရတော်တော်ကွာတယ်ဗျာစိတ်ပါလက်ပါလုပ်တဲ့အာဟုသူတွေအကျိုးပေးတဲ့ကံမှာတိတ်ထက်တဲ့မပါတယ်ပါသူများပြောလိုပဲဖြစ်ဖြစ်သူများခိုင်းလိုပဲဖြစ်ကိုယ်ကစိတ်မပေါင်းနဲ့လောက်ရင်အကျူပြရသိအားမတန်ဘူးအဲ့ဒါကြောင့်သူတို့ခွဲပြီးပြောရမှာလို့ပြောမယ်ဆိုရင်အာသင်္ခါရိက၄ပါးသတ္တင်္ခါရိက၄ပါးခွဲပြီးပြောဖို့လိုအပ်လာတယ်အဲ့ဆိုရင်ပရမအာသင်္ခါရိကဒုတိယအာသင်္ခါရိကတတိယအာသင်္ခါရိကစတုတ္ထအာသင်္ခါရိကအာသင်္ခါရိက၄ပါးလာမှာပေါ့ဘာဖြစ်လို့သူက၈ပါးရှိတာဟုတ်ဗျာအာသင်္ခါရိက၄ပါးအာသင်္ခါရိက၄ပါးဒါမင်းအဲ့ဆိုရင်လာတဲ့တောင်စင်းတို့ကြည့်အောင်ပရမအာသင်္ခါရိကဦးဇင်းတို့အတူပေါ့နဲ့ပရမအာသင်္ခါရိကအဲ့ဒါကိုဦးဇင်းတို့အရှိခြာရိပ်ကြည့်ရတယ်။ဘာဖြစ်လို့ဆိုတော့နောက်မှရှိတဲ့စိတ်တွေကိုပြန်ပြီးတော့ဆွဲထုတ်တဲ့အခါမှာရှေ့မှဖြစ်တဲ့စိတ်ကိုပြန်ကြည့်ရတာကိုအဲ့ဆိုရင်သူကသမဏတာသဟာဘုဒိဋ္ဌိကတာတံပြေရောအာသင်္ခါရိကဆိုပြီးတော့သုံးခုထုတ်ထားလိုက်။သောမနတာဖြစ်တဲ့တွယ်ပီတိယပါလာမှာပြီးတော့ဒိဋ္ဌိသံပယုတ်ဖြစ်နေတဲ့တွယ်ဒိဋ္ဌိပါလိမ့်မယ်။သူကဒိဋ္ဌိရှင်နဲ့ပြောတာကိုဒိဋ္ဌိထားခဲ့လို့မရဘူး။ဒါဆိုစလို့လောဘနဲ့ပတ်သက်ပြီးလောဘကြီးဆိုရှိတာကိုလောဘရဲ့ဒိဋ္ဌိရဲ့မာနရဲ့သုံးလို့ရှိတဲ့အထက်မှာလောဘတော့မပါမရှိပါမှာပဲ။ဘာလို့ဆိုတော့သူကလောဘမှုစိတ်ကိုဒိဋ္ဌိကပါဤမပါဤစဉ်းစားတဲ့အခါမှာဒိဋ္ဌိတံပြုတ်ဖြစ်တယ်လေဒိဋ္ဌိကိုခြံခဲ့လို့မရဘူးအေးဒိဋ္ဌိပါသွားရင်မာနကျန်မှာပဲခြံခြင်းလုံးမဟုတ်ဘူးငါနဲ့ငါကုန်တဲ့အခါတွေ့ပြီးဖြစ်လို့မရဘူးဦးဇင်းတို့ပြောတဲ့အခါမှာ
ငါတော်တယ်ပဲပြောရတာအရှင်မြတ်ငါနဲ့တော်တယ်တွေ့ရမို့လားတော်တာငါသူများမဟုတ်တော်တဲ့ quality ဥစဉ်တော့ထုတ်ပြောရတာအဲ့ဒီမှာဆိုဆိုပါကြံခဲ့လေငါကြံခဲ့တယ်အဲ့လိုနဲ့ငါလို့ပြောရင်တော်တာကြံခဲ့တယ်ဘဒူးနော်ငါနဲ့ငါတော်တာတွေ့ပြီးဘာတော့မှဖြစ်ဘူးပြောမှာပေါ့တော်တာငါပဲလေဆိုတာတော်တာငါမဟုတ်ဘူးလေတော်တာ quality တမျိုးငါကဒိတ်ကြီးတော်တာကမာဒီတဲ့မဲ့ငါညံ့တယ်ငါညံ့တာပဲလေဆိုပြောမှာပေါ့မဟုတ်ငါမညံ့ဘူးငါတယောက်တည်းသိတဲ့နေလို့ရတယ်လူတွေ quality မရှိဘဲနေလို့ရတယ်မကြွားဘဲနေလို့ရတယ်အထင်မသေးဘဲနေလို့ရတယ်ဒါပေမဲ့ငါမရှိဘဲနေလို့မရဘူးဆိုလိုတာဒိဋ္ဌိရှိမှဥစဉ်တော့အပြည့်ကိုကျွနုံတာပေါ့ဒါပေမဲ့မာနရှိတော့အပြည့်ကျွနုံတာမဟုတ်ဘူးနော်မာနရှိရင်ကြွားရုံပဲကြွားမှာမတူဘူးဒိဋ္ဌိရှိရင်အပြည့်ကျွလုံမယ်မာနရှိရင်ကြွားမယ်အဲမာနရှိလို့ဥစဉ်တော့အပြည့်သွားကျွနုံတာမဟုတ်ဘူးငါဆိုတဲ့အတားရှိလို့အပြစ်ကိုကျွန်းတော့တာဒါကြောင့်အပယ်ချတဲ့ထဲမှာငါနဲ့ငါတန်တရားငါကဒိဋ္ဌိငါတန်တရားကဝိသေကိစ္စဒိဋ္ဌိနဲ့ဝိသေကိစ္စနှလုံးပဲအပယ်ကိုပို့ပေးတာကျန်တာမပို့ဘူးမာနလည်းပဲမပို့ဘူးဟုတ်ပြီနော်ဒါလေးကိုသတိထားပေါ့ဒါကြောင့်မို့ဒိဋ္ဌိနဲ့မာနကဘတော်မှတွဲပြီးမဖြစ်ဘူးဒါမဲ့လောဘရဲ့အောက်မှာဖြစ်တယ်သူကကြွားကြွားခြင်းစရာကောင်းတာကိုနော်အဲ့ဆိုရင်ဒိဋ္ဌိကတံပြုတ်ပြောပြီးဆိုရင်ဒိဋ္ဌိကပါလိမ့်မယ်။ဟောအာသင်္ခါရိကဆိုစကလုံးတွေနည်းနည်းတော့ပြန်ကြည့်ဖို့လိုတယ်။ဘာဖြစ်ဆိုစလို့ဒီဌိနာမိတ်တန်းစတသိက်ပြောတဲ့အချိန်တုန်းကပေါ့နော်။လေးသုံးလေးသုံးပါလေ။ဆုံးတွေ့မှာဌိနာမိတ်တဝိသေကိစ္စဌိနာမိတ်တပြောတဲ့အချိန်မှာဌိနာမိတ်တသူကပါတဲ့အချိန်ကြီးကသာသင်္ခါရိကဖြစ်မှာပါတာ။အဲ့ဆိုရင်အာသင်္ခါရိကဆိုသူကမပါဘူး။ဟောဒါဆိုရင်အသင်္ခါရိကပြောရင်ဌိနာမိတ္တကြံဖို့ကတော့ကြာခိုင်တော့အပြည့်ပဲ။ဘာဖြစ်လို့ဒါကိုကြိုးပြလဲဆိုစလို့ဘုဘကနောက်ထပ်ဂဏန်းထုတ်တဲ့အခါမှာဘယ်ဂဏန်းကိုယူမလဲဘယ်ဂဏန်းဖြုတ်မလဲဆိုတာအပြည့်ထွက်လာပေါ့။အဲဆိုရင်ဒီမဲ့လောဘမူပရမအသင်္ခါရိကစိတ်ပါ။စိတ်တွေဘယ်လောက်ရှင်မလဲကြည့်အောင်။ဟော6ဒါတော့ပုံသေးသူကအညာတမန်ကိုအေးပုံစံပြောတော့မှာနော်ဥစဉ်တို့19သုံးနေတရားနှုတ်ကရင်းနေပြီနော်အခုအာကုတုအာကုဆိုရင်4 3 4 3နဲ့သွားပါနော်အခုကလောဘဘူဖြစ်တဲ့တွေ့ယူဆိုင်ဖို့လိုအပ်လာပြီ4ဟုတ်ပြီသုံးဖို့ယူလို့ရတယ်ဘာဖြစ်လို့သူကလောဘဖြစ်နေတာကိုဟုတ်ရမလား4ကဘောစတော့3က lottery 4က doorstop ပြီးတော့နောက်ထပ်3က sundry အဲဆိုတော့ monster က moha arigano daba of desa သူတို့ဒီ moha အဆုဖြစ်တဲ့အတွက်အာကုသို့ဖြစ်တာဒီအဝိဇ္ဇာကြောင့်ပဲ။ဟိုအာကုသို့ဖြစ်မှမဟုတ်ကုသို့ဖြစ်တာလည်းအဝိဇ္ဇာအရေးပဲ။အဝိဇ္ဇာပြည့်စရာသင်္ခါရဝို့ဗျာပုံညာပြည့်သင်္ခါရအာနင်္ဇာပိသင်္ခါရရိုးရိုးပုံညာပိကိုမဟုတ်အာနင်္ဇာပိသင်္ခါရအကုသိုလ်တော့ထက်မတွေ့နဲ့အပုံညာပိသင်္ခါရထက်မပြောနဲ့။အော်ဒါဆိုရင် most of 4ပါးဟာပါဖို့ပါလိမ့်မယ်။ဒါကြောင့်မို့သာဓာရဏ3မျိုးရှိတယ်။သာဓာရဏစိတ်သိမ့်မှာပေါ့နော်။သာဓာရဏပါဖို့ပါမယ်စိတ်သိမ့်အမျိုးအစားကိုသာဓာရဏလို့ခေါ်တယ်။တိသဘာစေတပါဒနာသွားခုနပါအဲ့ဒီသဘာစေတဒနာစေတခုနပါစိမ့်မှန်ပါမှာသူ့ကိုပြောတာသဘာစေတဒနာစေတခုနပါဘာစိတ်ဖြစ်နေဖြစ်နေတော့ကိုယ်သူတွေအာကုသူတွေသူယူမဆိုင်ဘူးသူရဲ့သဘာဝကနံတရားတွေရှင်းတဲ့နေဖို့ရည်ကြီးတယ်။ဒါကြောင့်မို့သူကပါကိုပါမယ်။ဒါသာဓာရဏတစ်မျိုးရပြီ။နောက်ထပ်သာဓာရဏလာမယ်။နှစ်သောပနာသာဓာရဏသူကတော့စကူပဲရှိတယ်။သောပနာသာဓာရဏသောပနာစိတ်က59သမုတ်90နဲ့တည်ရှိတာကိုသောပနာစိတ်စိတ်ကောင်းရှိရင်သူပါမှာပဲ။
သို့သူမြင်တာတွေမြင်တာတွေညံ့တာတွေမလို့ခြင်းမူသောဘနာစိတ်ကောင်းမွေးရုံနဲ့ပါကိုပါမှာဒါ19ပါရှိတယ်ဒါသောဘနာသာတာနောက်ထပ်တစ်ခုလာမယ်နံပါတ်3အာဟုတလာပါဏာကနာဓမ္မလေးပါဒါပေါ့စတလေးပါအာကုဒသာရဏတဲ့အာကုသူစိတ်မှန်ရင်သူပါမယ်လောဘဖြစ်ဖြစ်ဒေါသဖြစ်ဖြစ်မောဟဖြစ်ဖြစ်ယုံဆိုင်သူသူအဝိဇ္ဇာအုပ်စုတည်နော်တာနာရဏမပါမဖြစ်ပါဠိယာစေတိတ်က၃မျိုးရှိတယ်တာပါစေတာတရဏစေတိတ်ခုနှစ်ပါဒါတော့စိတ်မှန်ရင်ကုန်ပါမယ်သောဘနာတရဏစေတိတ်၁၉ပါဒါတော့သောဘနာစိတ်မှန်ရင်ကုန်ပါမယ်အာကုဒသာရဏ၄ပါဒါကတော့အာကုသူမှန်ရင်အကုန်ပါမယ်အာကုသမပုံပါမလို့မဲ့လောဘပြောပြီးဒီပပပဲရှိပြီလို့အာကုပမမို့နော်အဲဆိုရင်အခုကြည့်လေဒါ most of 4ပါ most of 4ပါဆိုရင်အာကုဒရသာရဏသူပါဟုပါမှာဒါဆိုရင်ခြံခဲလို့များတဲ့ထက်မှာခွန်တဲ့လေးကတော့ confirm ဘာဖြစ်လို့သူသာရဏကြီးကိုနောက်ထပ်လာမယ်တော့4 3 4 3သွားမှာကိုဒီဥစ္စာပါဘာလို့လဲဆိုရင်ဒီကောင်းစည်းကွာလောဘဖြစ်နေတဲ့တော့သုံးကိုတော့ယူကိုယူရမယ်လေတော့နောက်ထပ်လေသုံးလိုက်အောင်မလားမေးရင်လေကလိုက်เสียမလို့တော့ဘူးဗျာဘာဖြစ်လို့လဲသူကလောဘဖြစ်နေတာဟုတ်လောဘဖြစ်တဲ့အတွက်နောက်ထပ်လေကိုယူเสียမလို့ပြီးတော့နောက်ထပ်သုံးကြံသေးတယ်လေသုံးလေသုံးပါလေသုံးကြံသေးတယ်သုံးကဆုံးတွေထီနာမေတာဝိသကိစ္စဆိုသုံးလုံးရှိတယ်ထီနာမေတာကသာသင်္ခါရိကမှာပါမှာလीအဲ့ဆိုရင်ဒီသူအာသင်္ခါရိကဖြစ်တဲ့အတွက်ထီနာမေတာယူစရာမလိုတော့ဝိသကိစ္စဆိုတာကဝိသကိစ္စမှပဲသူကပေါင်းတယ်တန်တရားရှိသူကတန်တရားရှိသူနဲ့ပဲပေါင်းလို့ရတယ်ဒါကြောင့်မို့ဆုံးတွေလည်းမပါနိုင်တော့ဘူးဒါလေးသတိထားဟုတ်ပြီနော်ဒါဆိုရင်လောဘမူစိတ်၈ပါးထက်ကဘယ်ဟာပဲဖြစ်ဖြစ်ဘယ်လောဘပဲဖြစ်ဖြစ်ဘယ်လိုကြည့်မယ်ဆိုရင်ဒီမယ်လောဘတွေ၃ပါးကိုတော့စဉ်းတို့မမေးပါနဲ့ဒေါစတို့ယူစရာမလိုဟောက်ပြီနော်အဲ့ဒီလောဘတွေကိုလည်းဦးစဉ်တို့နည်းနည်းလေးပြန်ချဲပြီးတော့သိရတယ်လောဘတွေကလောဘ၃ပါးဖြစ်တဲ့ဆိုတဲ့လောဘရဲ့ဒိဋ္ဌိရဲ့မာနရဲ့မျက်စိထဲမှာမြင်အောင်တော့ကြည့်ချာဟုတ်ပြီနော်ယူအမရဲ့ချမ်းအမရဲ့ရှိသေးတာကိုဗျအဲ့ဆိုခုသမဏသာသာကိုဒိဋ္ဌိကတသံပြီးအာသင်္ခရိအာသင်္ခရိကလို့ခေါ်တဲ့လောဘမှုပမာစိတ်ဘယ်လိုမျိုးဖြစ်တယ်လဲဆိုတော့မြင်ကြမ်းတဲ့စတိနဲ့ပဲဖြစ်မှာပဲတခြားနယ်တော့ဖြစ်မှာမဟုတ်ဘူးမြင်တဲ့အခါမှာဟောဖောက်လိုက်တော့ဒါမျိုးအာယူယူမဟုတ်ဘူးဦးလိုက်သဲလိုက်ယူယူမဟုတ်ဘူးဘယ်သမဏသာကိုဗျပြီးတော့ဒိဋ္ဌိရှင်တဲ့အတွက်အပြည့်ဆိုလုံးဝမမြင်တော့ဘူးတနည်းပြဆိုဘေးကကြည့်ရင်အိမ်တွေမဆယ်နံနောက်အောင်ကိုအမလေးမျက်စိပြုမျက်စံပြုနဲ့အာရပါရကြည့်ရင်တည်းသူကြည့်နေပြီအာသင်္ခါရိကတဲ့ဘယ်သူမှပြောစရာမလိုမြင်တာနဲ့ကိုသူကအသက်ခံဖြစ်နေတာ။အော်တခြားလူမကြည့်နဲ့လေနာမည်ကြည့်တဲ့မင်းသားအိမ်များတွေ့ကြည့်ပါလားနာမည်ကြည့်တဲ့အဆိုးတော်တွေ့ကြည့်ပါလားအသက်သာဟာသွားတာသွားတာသွားတာအဲ့ဒါရပါရင်လေသမဏသာသာကိုဒိဋ္ဌိကတံပြောအာသင်္ခါရိကစေတသိက်ဖြစ်တာကိုကြည့်မယ်။တပ္ပစရတနာစေတသိက်ခုနှစ်ပါးပါပြီ။ပြီးတော့နံပါတ်6ကြည့်မယ်။နံပါတ်6ကပကိန်းစေတသိက်။သူကသုံးနာသာဖြစ်နေတဲ့အတွက်ပီတိဆိုကျင်းစရာမလိုဘူး။အဲဆိုရင်ဒီနေရာတမန်သတ္တမကြတာ confirm ဖြစ်သွားပြီ။နောက်ထပ်ကြည့်မယ်။၄ကများစရာအကြောင်းကိုမရှိဘူး။သူအာကုဒလာတာတာရဏကိုဗျအဲဆိုတော့အ ਨੇ ဆုံးပေါ့နော်စက်ကွန်တော့ရှိသေးပြီဘုရားယူရမယ်နောက်ထပ်လောတွေသုံးပါးထဲမှာလောဘရဲ့ဒိဋ္ဌိရဲ့မာနရဲ့ဆိုသုံးခုရှိတယ်လောဘယူမလားမေးစရာမလိုဘူးသူကလောဘမှုစိတ်ဖြစ်တဲ့အတွက်လောဘတော့ယူကိုယူရမယ်ဟုတ်ပြီနော်လေးကိုလည်းယူထားပြီးပြီလောဘယူရမယ်ဘာဖြစ်လို့လောဘမှုစိတ်ဖြစ်နေဒိဋ္ဌိကိုယူမလားမေးရင်ပဲဒိဋ္ဌိတံပယောတဲ့ဒိဋ္ဌိနဲ့တူဖြစ်တဲ့ဆိုမှတော့သူနဲ့တူတူလာမယ်လာတဲ့ဆိုမှတော့ဗျာသူနာမေးတော့ဟိုကမပြောလို့မရဘူးလေ
ပြောကိုပြောတော့မယ်အဲ့ဒါသူနာမည်လေးရပါလေဒိဋ္ဌိအဲ့ဒါမာနယူမာလာကမာနယူလို့မရဘူးအတ္တနဲ့မာနပေါင်းပြီးမဖြစ်ဘူးအဲ့ဒါမာနကိုတော့ခြံခက်လာဟုတ်ပြီနော်အဲ့ဒါဆိုရင်ခေါင်း6 4 3ဒါတော့ပဲနောက်ထပ်4 3ကိုသွားမထည့်နဲ့တော့ခေါင်း6 4 3အဲ့ဒီ3ကိုဆိုတော့3ကိုပြတ်လိုက်မယ်လောဘရဲ့ဒိဋ္ဌိရဲ့မာနရဲ့ဒိဋ္ဌိနဲ့မာနကိုဆိုတော့ဒီကကြည့်ရမယ်လောဘကြည့်စရာမလိုဘာဖြစ်လို့လဲသူကလောဘမှုစိတ်ဖြစ်နေပြီသားမဟုတ်လို့လောဘကိုတော့ဆိုတော့ကြည့်စရာမလိုပေါ့ပါမှာပေါ့လေအဲ့ဆိုရင်73ရဲ့4ရဲ့ဆိုရင်စက္ခောလောဘတစ်လုံးထည့်ရင်78ဒိဋ္ဌိထည့်ရင်19အိုး19ဘုရားပို့ဖို့ပဲအကုသိုလ်စိတ်ဖြစ်တယ်လို့ပြောတယ်နဲ့ဆက်ကြည့်ဩအဲ့16လုံးကလေကြည့်ဩဒိဋ္ဌိပါတဲ့အပယ်ကြောက်အောင်ပါဟုတ်ပြီနော်အပယ်ကြောက်အောင်ပါမအေးသေးဘူးအပယ်ကြောက်အေးစင်နေရမှလားလောဘပါတဲ့တွေဆင်းရဲအောင်ပါဒါဆိုရင်အပယ်လည်းကြာပြီဆင်းလဲဆင်းရဲပြီဉာဏ်ကောင်းပါလားမေးရင်ကြည့်ဩမောဟပါနေတဲ့တွေဉာဏ်လည်းတော့ကောင်းပါမဟုတ်ဘူးဒါဆိုရင်ညံမကောင်းရောထားလိုက်ခန္ဓာကိုယ်လေးကလတ္တပါဒနဲ့ဝါစာပြည့်စုံတာဆိုဘာလို့ပြည့်စုံမှာတော့ကြည့်လိုက်လေတိရစ္ဆာန်တွေကိုဘယ်ကောင်းမှဝန်မဟုတ်ဘူးဘာဖြစ်လို့ကြည့်လေအာဟိကအနုတ္တပါလေပါလာတော့ကိုကားပါလာတာတတိမရဩဒေစာတိရစ္ဆာန်ကြည့်ကြည့်လိုက်ဒါတိရစ္ဆာန်ဖြစ်တာတော့မဟုတ်ဘူးဒါလောဘမှုစိတ်ပြောရင်ပိဋ္တာဖြစ်တာဒါပေမဲ့ပိဋ္တာကိုမြင်မှုတာမဟုတ်ကလေးမြင်မှုရလို့ရှိရင်တော့ပြောပေါ့ပိဋ္တာမမြင်ဘူးတော့လဲမြင်မှုတဲ့တိရစ္ဆာန်ပြောရတာဟုတ်ပြပိဋ္တာဝောဝလာမောလာဆိုကိုလည်းမသိပြောထားတယ်လာတော့မပြနဲ့ရတယ်ကျန်တော့6ကျားရတယ်လို့6နေရတယ်ကိစ္စမရှိဘူးမျက်စိရှိဦးသားလာမပြနဲ့အတန်နဲ့ပဲအော်အော်လှုပ်ပဲလှုပ်လို့သူ့တို့ဘာပဲလှုပ်လို့ဘာဖြစ်ဘူးအဲ့လိုဒီတတိကောင်းပါကြုံဘူးတယ်အဲ့ဒါကြောင့်ဥစဉ်တော့နောက်ဘွားဆိုရုံတာပေါ့တန်ချန်ကုန်းမှလည်းအိတ်ခဲဘူးတာပဲကြောင်းတော်လှုပ်တာသူကလှုပ်လို့ရတယ်လှုပ်မင်းမင်းလှုပ်မင်းဘာဖြစ်လဲလှုပ်ငွေငွေတော့ပခက်နဲ့အိတ်ခဲတာပဲအသက်ကြီးမှပခက်နဲ့အိတ်တယ်လို့ပဲလှုပ်ရတယ်အားမဖြစ်ဘူးတချို့တရေ၆တောင်မတွေ့ဘူးထင်မှဆိုတော့မြင်တော့မမြင်ဘူးဘေးနားမကိုဝုံတိုင်းကျဲနေတာတိခံသေးတယ်ရတယ်လှုပ်မင်းမင်းကြိုက်တယ်လို့လှုပ်အဲ့ဘာမှမဆိုင်ဒါမဲ့အတန်ထွက်တော့ပြောလိုက်ငါတို့လာမပြနဲ့မင်းတို့ကောင်းသူတို့လည်းဘွားတစ်ခုပဲလေဘွားတစ်ခုဖြစ်တဲ့တွေ့သူတို့ကဒါမဆိုင်ဘူးလေဥစ္စာဒီဒီရောက်ကမှနေတယ်ဥမာသချင်းပွင့်နေကြမပွင့်နဲ့ပြောလို့မှမများတာပွင့်ရတယ်ပွင့်ဒါမဲ့လူရှိလာတော့ကိုကတော့လာလုံးနေလေအဲ့ငေါက်ခံမှာပေါ့အဲ့ဒါတနိုင်နှစ်နာလောက်ကြာရဲ့အဲ့ကောင်ကသူသူကမညောင်းတန်းလို့တူပါရဲ့ကိုကကိုဆိုရင်တည်တဲ့တိုင်းပဲစာရင်းနေတဲ့တင်ညောင်းနေပြီသူကဘာမှမဖြစ်ဘူးအဲ့ဒါထားပြောอยู่ပါတယ်မင်းနည်းနည်းများနေပြီငါအဲ့လိုမရဘူးမင်းကိုကလို့မင်းလွင့်မာတော့ပြောတော့ထပ်မလာတော့ဘူးအဲ့တရေရှိတယ်ဆိုတာမယုံမရှိနဲ့ဒါမြင်တော့မမြင်ဖို့ဘူးဘာဖြစ်လို့လဲတိရစ္ဆာန်မမြင်ဘူးတာကိုတိရစ္ဆာန်မြင်ဘူးတာခဏထားသူကကြည့်ရတာပါမရှိဆိုတာတိရစ္ဆာန်မှာတော့တိတ္တတော်ပါတယ်ဘယ်တိရစ္ဆာန်မှာဝမို့ပြုံးမဝရှိမြတ်တတိယကိုယ်ဝေါ်ထားတာကိုယ်ကပြေဝေါ်ထားတာသူ့ကိုယ်သကုံမယူဘူးကိုရင်တွေ့လဲပဲငါဝေါ်ထားတယ်ဆိုကိုယ်လို့ကြွားမှမထင်နဲ့ဘယ်ကိုယ်ကကြွားမှာတော့လူတွေကသာအမလေးကိုယ်ကချမ်းမှာပဲဆုတ်တောင်းလေတိရစ္ဆာန်ရဲ့သဘာဝအရကံကသူ့ပေးထားပေးတာဖြစ်တဲ့အတွက်ရေပဲတော့သူ့အကုသလဝေပဲနေရည်တော့လည်းရည်ချမ်းတော့လည်းပါဘာဖြစ်ဘူးကိုကလေရည်ချမ်းတော့ရင်ပက်ထရီယာပို့ပါတယ်ဆိုပြီးတော့ဝန်အောင်ရှောင်းမှာစားတော့လည်းဒီတိုင်းပဲကိုကလေနည်းနည်းလေးရက်ကြတဲ့ဟာဆိုစားလို့မရဘူးပွေတွေးဘာဖြစ်ဘူးအကုသဝိပဿနာရင်လေတကယ်သူအာဟာရကနုတ်တပ်ပါသူတို့ကအပြည့်ရှိပြီသားဘာမှမဖြစ်ဘူးလူတွေကသာကြင်ကြံဖန်ဖန်ဘာပြည့်တယ်ညာပြည့်တယ်အာသူတို့ဆောင်းအောင်သေးဆိုချမ်းမှာပေါ့တော်ရမှာဆောင်းရလေဘမပြည့်ဆောင်းရှိတာမဟုတ်ဘူးတကဘာလုံးဆောင်းရှိတယ်ဘမပြည့်ဆောင်းဘာမှပြောလို့ရတာမဟုတ်ဘူးသူများနိုင်ငံနဲ့ဆောင်းရှိတာပဲလူနဲ့နေတဲ့ကောင်တွေကလူတွေက
ကရုဏာနဲ့ကုရင်စားပြီးတော့သူ့ကိုအာဒီမိဖုန်နာမှာထားတာနဲ့ဆောင်းလေးပေးချုံရတာနဲ့အဝန်လေးကိုလုပ်ပေးရတာနဲ့ခွေးကအိမ်မှာပဲရှိတာလားတော်တော်မှာရှိတဲ့ခွေးကဘယ်လိုနေရောပြန်မေးကြည့်အောင်လေတမင်လေးတွေဥစ္စာတွေးခဲ့တာပဲဘယ်သမင်းမှအိမ်ပေါ်တက်နေတာမဟုတ်ဘူးနေလို့မရဘူးလားရတာပဲအာကုသလဝီဘက်ကံနဲ့သွားတဲ့ပုံပေါ်တယ်သူမအာကုသစိတ်ကြောင့်ခန္ဓာရတဲ့ပုံပေါ်တယ်ရသဘာဝဘေးဒဏ်တော့ဘာဖြစ်ငါ့ကိုကြည့်လေငါ့ကိုတော်တော်ချမ်းနေတော့တယ်နော်တသက်လုံးဆိုရေထဲမှာနေတာလေဘာဖြစ်မှာဘာဖြစ်ဖို့အာရီကနော့တပ်ပါအဲ့ဒါကိုပြောတာဒါဆိုသူတို့ရထားတဲ့ဘဝကိုသူတို့ကလေမကြိုက်ဘူးထင်လို့လားဒီဘဝနဲ့လုံးဝကြိုးစားမထင်လို့လားအုတ်တဲ့စားလွှမ်းမိုးထားတာအဲ့မှာပါလာလေပိတ်တာနဲ့ဒီတိုင်းပဲပေါ့အာရီကနော့တပ်ပါဘလောက်များလဲဆိုအခုဒါလောဘဆိုရင်ပိတ်တာဖြစ်စီတာဟုတ်ဗျအာရီကနော့တပ်ပါများမများတော့မသိဘူးဘသူ့ကိုမှသူမပြရည်ဘူးတကယ်က तू က၆တာမဟုတ်ဘူး तू လည်းလူလိုပဲသွားတာဒါပေမဲ့သူတို့ရဲ့ရုပ်ကစဉ်းစားပါကြည့်လူထဲမှာတော့မှရုပ်ဆုတဲ့လူတွေလူကြတဲ့တော်တန်မဝင်ရင်ဘူးရုပ်တာအဆိုးနေကြည့်ပါလားဗျာကျော်ထက်ကိုမဝင်မှလည်းပြောစရာမလိုသူ့ကိုမဝင်ရင်ဘာဖြစ်လို့ဒုမလက်မခံတာဘယ်သူမှလည်းမကြည့်ချင်ဘူးတွေ့တဲ့ပုံကိုယ်တိုင်သူအပြစ်ပြောတယ်ဒါဆိုသူလည်းတင်းကြိုင်သူကြောက်လာတာပေါ့အဲကလေးတွေတော့ဟုတ်တာပေါ့ဗျာဒီလိုရုပ်ဆုတဲ့ပုံကိုယ်တွေ့တော့ဟာကြောက်စရာကြီးလို့လူကြီးတွေကြတော့ကဲရဲစရာဖြစ်လာတာဒီတိုင်းပဲတရေလူကြီးဒါကြောင့်သူဘယ်သူမှအပြရဲဘူးဒါဆိုပိတ္တာဝတ်စမရှိတာရှိတာပေါ့ဗဲပိတ္တာဝတ်တို့မှရှိတာပဲဒါပေမဲ့သူတို့ရဲ့ရုပ်ကြီးကအကုသိုလ်ကြောင့်ဖြစ်တာမို့တော့တဲ့ရှက်စရာသိကောင်းနေဒါကြောင့်မပြရဲဘူးဒီတရေမြင်ဖို့တဲ့ပုံပေါ်မြင်ဖို့တဲ့ပုံပေါ်မြင်ကိုမြင်နေတဲ့ပုံပေါ်မေးကြည့်တယ်မင်းတရေကိုမြင်နေတော့ဟုတ်လားဟုတ်တယ်မင်းမျက်နှာမြင်ဘူးလားလို့မေးကြည့်မျက်နှာလုံးဝမမြင်ဘူးတဲ့အော်စရာပဲမျက်နှာမတွေ့ဘူးမိသားစုလိုက်နေတာလည်းတွေ့တယ်လူတယောက်မှကြည့်လိုက်ရင်ထင်ရှားဆုံးကမျက်နှာပဲလေခန္ဓာကိုယ်ကကြီးတာမှန်တာပေါ့ဒါပေမဲ့ကြီးစရာကမျက်နှာပဲဒီကကြီးတာကိုခြေစရာကောင်းလိုက်တာအမလေးမုန်းစရာကောင်းလိုက်တော့မျက်နှာပဲကြီးတတ်တယ်။ကန့်ချီဟီးလီအော်တာပါမရှိတဲ့အတွက်အကျိုးပြန်ပေးတဲ့အခါမှာကိုယ်ကာယဖြစ်တာ။ဒါကလောဘ။နောက်ပြီးလူတွေကရူပံတတ္တကန္နာရတ္တပောဋ္ဌပါယုံအဲ့အာယုံကိုကြိုက်တဲ့ချိန်မှလောဘဖြစ်တဲ့ထင်တာမဟုတ်ဘူး။ဒိဋ္ဌမင်းကြီးကပြောတယ်။ဒိဋ္ဌင်းခလိကဒါတော့မိစ္ဆာအယူနဲ့ပတ်သက်တာ။ဆိုပါစို့ရူပန္တရကန္နာရတ္တယုံဆိုကြိုက်တာမဟုတ်ဘူးအဲ့ချိန်မှာဆိုလောဘမဖြစ်ဘူးပေါ့ဟာဟုတ်ပြီအိမ်မြောက်ဆိုတော့ဟာဒီနေ့ကကောင်းတော့မှာပဲဟင်ဟင်ဘာစိဖြစ်တယ်လဲမေးရင်တော်တယ်မသိကြဘူးဟုတ်ပြီငကားပေါ်တဲ့လေးတော့ကြည့်တော့ဟာငကားပေါ်တဲ့လေးဖြစ်နေရဲ့အဲ့ချိန်မှာရောဘာစိဖြစ်တယ်လဲဦးဇင်းတို့ထည့်ကြည့်မယ်လေဦးဇင်းတို့တာတမ်းမှန်သိထားတာလောဘရဲ့ဒေါသရဲ့မောဟရဲ့သိထားတာကိုနောက်ဆုံးမထက်တိုင်းဘယ်တဲ့တော့ထက်တယ်မောတယ်တော့ထက်တယ်အဲ့လိုလုံးလုံးမရဘူးမောဆိုတာလုံးဝမသိတာအောင်ပြောတာအခုငကားထီရတဲ့ဘာထီရတဲ့ငကားတဲ့ဘာတဲ့ညာတဲ့ဆိုတော့မသိတာမဟုတ်သိတယ်အတိမှားနေတာအဲ့ဒါကြတော့ဒိဋ္ဌမင်္ဂလိကတဲ့ကိုတော့ထဲတယ်အဲ့ဒါဒိဋ္ဌိအမဲဒိဋ္ဌိတံမြုပ်ပါစိတ်ထင်တယ်အလောဘမှုစိတ်ပဲဦးဇင်းကဒါရမောမှုစိတ်ထင်တာမဟုတ်ဘူးအလောဘမှုစိတ်ပဲဝိတုဒိမဲ့မှာတိုက်ရိုက်ပြားတာဒဲကိုပါတာတစ်ချိန်မှာလောဘမှုဒိဋ္ဌိတံပြောဖြစ်တယ်လဲဆိုတာနှစ်ခုပြားထားတာမြင်ကြားနံစာတိအဲ့ဒီအောင်နဲ့ပတ်သက်ပြီးလူချင်းတဲ့စိတ်တွေတိုက်တဲ့စိတ်ပေါ်ရင်လည်းပဲလောဘဖြစ်တာပဲဒါကြောင့်ရောဂါကနဲ့ဆိုင်သွားတာပေါ့လीဟုတ်ပြီဒါဆိုဒိဋ္ဌမင်္ဂလိကမြင်တာကံကောင်းတယ်ကြားတာကံကောင်းတယ်မြင်တာကံမကောင်းကြားတာကံမကောင်းငကားယုံရတာနဲ့ခလုံးယုံရတာနဲ့ဘာဖြစ်တာညာဖြစ်တာအဲ့ဒါကြာရောဘာစိတ်လဲမေးရင်ဖြေလိုက်ဒိဋ္ဌိရှင်နာမို့လို့လောဘမှုစိတ်ပဲချစ်ခြင်းနဲ့နဲ့အာရပါရကိုးကွယ်မယ်ယုံကြည်မယ်ဆိုရင်တော့သမ္မနာတတကိုဒိဋ္ဌိကရတံပြောအာသင်္ခါရိကပဲပေါ့ဒါပဲဒီစိတ်ပဲဒါကြောင့်သူပါရှင်တဲ့ဒိဋ္ဌိရှင်နာပမာဏနိုင်ငံတော်တော်လေးအောစရာကောင်းတယ်ဗျာ
အာငကားသွားတဲ့ခြေအားဆိုပြီးတော့လည်းကြည်နေကြတာပဲတခါကြာကူဘူရီတဲ့ဆက်မှာလေငကားသွားလို့ခြေအားထင်းနေတော့တခါကြာကူအခုခင်မှာပဲငကားသွားလို့ခြေအားပေါ်လို့ပေါ်ဟိုကလည်းတင်းတင်းတဲ့လိုလဲတင်းတာပဲရှာတဲ့လိုလဲရှာတာပဲအဲ့ဒါငကားခြေအားမဟုတ်ပါဘူးလက်ခြေအားပါအဲ့ဒါမျိုးဒိဋ္ဌိဆိုတာအောစရာဒါကြောင့်ဦးဇင်းတို့ကအာငါဒီနေ့ကတော့ကံကောင်းတော့မှာပဲဘာကံကောင်းတာပြောတာလဲကောင်းတဲ့အကြောင်းကိုလုပ်နေလို့ကံကောင်းတယ်ပြောတာလားသို့မဟုတ်မြင်အောင်ကြည့်ပြီးတော့ကံကောင်းတယ်ပြောတာလားအာငါကတော့ဒီနေ့ကဘာလို့မြင်လိုက်တယ်ကံကောင်းတော့မှာပဲအဲ့ဒီအချိန်မှာပြစ်တဲ့စိတ်ရပါလေသမဏသာသာကိုဒီတိကရတ္တပြောအာမေခါရိကပဲဒါပြောတာအော်ကိုကြီးကျော်ကြီးဆိုဟိုဒီနေ့လို့အော်နေဟာမျိုးပေါ့နော်သမ္မာဒေဝနတ်ကောင်းနတ်မြတ်များခင်ဗျာလွတ်လပ်စွာပျော်ရွှင်နိုင်ပါပြီမယ်သူကနေတော့ပါမင်းပေးနေထူးထူးဆန်းဆန်းအဲ့လိုမျိုးလည်းရှိတယ်ရှိတယ်ဒီနောက်မှာဒီနောက်မှာနောက်ပွက်နဲ့တွေ့ပါရဲ့အဲ့ဒီအချိန်မှာဆိုရင်သွားတဲ့ပုဂ္ဂိုလ်ရှိမှာပဲလေအခုံတဲ့ပုဂ္ဂိုလ်ကားတဲ့ပုဂ္ဂိုလ်ရှိမယ်ခုံကားနေတဲ့အချိန်မှာဖြစ်တဲ့စိတ်ပြီးတော့လေအနားမှာနေတဲ့လက်အုပ်ချီနေတဲ့ပုဂ္ဂိုလ်မှာဖြစ်တဲ့စိတ်သမ္မာသာသာကိုဒီတိရတံပြီးအာသင်္ခါရိကတွေအဲ့ဒီမှာဆိုစွန့်လို့ကလောဘမှုစိတ်လို့မထင်ဘူးလောဘမှုစိတ်ပဲဒါပေမဲ့ဒိဋ္ဌိအာတိလွန်းတဲ့လောဘဘာဖြစ်လို့နှက်ကိုကူးကွက်တာလဲချမ်းသာချင်တာဘာဖြစ်လို့နှက်ကူးကွက်တာဒါကြောင့်နောက်နောက်ဆိုရင်သတိထားပေါ့နော်ဒါအမြင်မှားတာလည်းပဲဒိဋ္ဌိပဲဒါဆိုရင်တချို့တချို့ပေါ့နော်ယုံကြည်မှုမှားပြီးတော့ရှ िख ိုးနေတာတွေရောအဲ့ဒါကုသိုလ်စိတ်လားမေးမိနေနော်နရှိခိုးတာရှိမဲဘာရှိခိုးတာရှိမဲဘာရှိခိုးကိုအာရှင်မြတ်တော်တော်တော်လူလည်ကြတယ်နော်ရှင်မြတ်တော်ဂေါတမဗုဒ္ဓရှိခိုးတဲ့ချိန်မှာသမဏတဉာဏသမအဋ္ဌင်္ဂါရိကဖြစ်တယ်လို့ပြောမဟုတ်မပြောပါဘူးဘာရှိခိုးတဲ့လူတိုင်းဖြစ်ခြင်းမှာဖြစ်တာခြေကုန်ပြသွားကြည့်ပေါ့ဆိုတော့ဘုရားကောင်းကိုရည်လောင်းတဲ့ပုံကိုယ်လေးအဲသမဏသာသာကိုညာနာသမီးအာသင်္ခါရိကဖြစ်နေမှထင်လားသမဏသာသာကိုဒိဋ္ဌိကရသမီးအာသင်္ခါရိကလေသူတို့မသိဘူးဒါရဘာဖြစ်လို့လဲဒီလိုလို့ရင်သူတို့ကံကောင်းမှထင်တာအဲ့ဒါဒိဋ္ဌမိန်ကခေါ်တယ်ဒီလိုလို့ရင်သူတို့ကံကောင်းမှထင်တာစိတ်ကူးမြင်နေပုံညာကရိယာဝတ္ထု၁၀ပါးတည်းကသွားမှာကုသိုလ်စိတ်နဲ့သွားတာမလို့ကုသိုလ်ကံဆိုတာဖြစ်တာအခုကြည့်လေဘယ်နေရာမှာနင်းကံကောင်းတယ်ဘယ်လိုလို့ကံကောင်းတယ်အဲ့ဒါဒိဋ္ဌမိန်ကလေအဲ့ဒါသမဏသာသာကိုဒိဋ္ဌိကသံပြုအတ္တခါရိကလေ။အဲဒီရှိတော်ဘုရားသွားပြီးတော့ဘုရားရှိခိုးနေတဲ့ပုဂ္ဂိုလ်တိုင်းကုသိုလ်စိတ်ဖြစ်နေတယ်ပြောလို့မရဘူး။ဒါကြောင့်မဟုတ်စွန်းလို့ပြောရတာပေါ့။တို့ဘုရားရှိခိုးတဲ့ပုဂ္ဂိုလ်လည်းပဲကုသိုလ်စိတ်ဖြစ်ခြင်းမှာဖြစ်တာ။ဘုရားမရှိခိုးတဲ့ပုဂ္ဂိုလ်လည်းပဲကုသိုလ်စိတ်ဖြစ်ရင်လည်းဖြစ်နေမှာပဲ။ဘာဖြစ်လို့ဒိဋ္ဌိကိုဗျာ။နော်အဲ့ကြောင့်ဘုရားလာပြီးတော့ဟန်လို့ပြသွားတဲ့ပုံကူတွေလည်းကုသိုလ်ဖြစ်မှမထင်နဲ့မဟုတ်ဘူးအဲ့ရေလောင်းတဲ့ပုံကူတွေဘလို့နီးနေမှကုသိုလ်ဖြစ်စေကြောင်းမရှိဘူးဘုရားဆိုကောင်းမောကနဲ့လောရရတယ်ဆိုတာအတ္တကြည့်တဲ့ပုံကူပဲလောရရတာလေအတ္တမကြည့်ဘလို့သွားလို့မှာတော့အတ္တဆိုဒိဋ္ဌိပဲလေသူတွေးပဲသူစဉ်းစားတာဘုရားတော့မစဉ်းစားဘူးအဲ့ကြောင့်ဘုရားတကယ်သာတရှိထင်ရှားဘုရားဆိုရင်တုံချမ်းပြီးတော့ပြိဋ္ဌာန်ဆန်လောက်ပြီပါတရားမှာဟောလိုက်မှာမဟုတ်တဏီကုံဒီအောက်မှာထိုင်နေရတာလေဘုရားကတဏီကုံဒီအောက်မှာထိုင်နေတဲ့ဘုရားကိုရည်သွားလောက်မှာတော့ဗျာကိုကိုလည်းပြန်လုံးကြည့်အောင်အပူရှက်ပြီးတည်တတ်တယ်လေဗျာအဲ့ဒါကိုကုသိုလ်ရတယ်လို့ထင်တာမဲဒါပြောတာဒိဋ္ဌမိန်ကလေးကမြင်တာကြားတာလောက်တာနဲ့ပတ်သက်ပြီးကံကောင်းတယ်လို့တွေးတဲ့ပုဂ္ဂိုလ်တကယ်ကဒါနာသီလဘာဝနာထဲကသွားရင်သာအဲ့ဒါမသွားခြင်းမို့ဆိုရင်ဓမ္မဝေဒနာလေးပါးနဲ့သွားမေတ္တာကရုဏာမုဒိတာဥပက္ခအဲ့ဒီလေးပါးနဲ့သွားဒါကုသိုလ်ကံဖြစ်စေတာပဲတကယ်တကယ်ကုသိုလ်စိတ်တကယ်ဖြစ်စေခြင်းလဲဆိုတော့ကမ္မဋ္ဌာန်40တက်ကသွားအကမ္မဋ္ဌာန်40တက်သွားရင်ဘုရားရည်လောင်းတာပါလို့လားအောင်မြင်နေတာပါလို့လားအဲ့ဒါအားလုံးကဒိဋ္ဌမိန်တိကခေါ်တယ်အဲ့တော့ပုံမှန်သာသာကိုဒိဋ္ဌိကရတံပြုအာတင်္ခါရိကဟုတ်ပြီနော်တချို့ကြတော့ဥပက္ခဖြစ်ဖြစ်မှာပေါ့သူများနင်းခန့်လို့သာမြင်ရသူများလောင်းခန့်လို့သာလောင်းရတာမျိုးပေါ့နော်အကိုရုံးစွန်ကသမဏတာပြောနေတာဖြစ်တဲ့အတွက်ကိုလည်းဘလောက်ပါခဲ့ဘူးလည်းမပြောတတ်ဘူးဒီထဲမှာတယောက်ချင်းခေါ်မေးကြည့်ရင်ဘုရားရင်တော်ကုလားပြီးရင်မတိမတန်နဲ့ကောင်းကြီးမဲ့လူတွေရှိတယ်အခုတော့မငိတ်ပါနဲ့ကိစ္စမရှိပါဘူးအဲဒါကြောင့်သူများတွေးတော့မှာဆိုလို့နော်အဲဒါကြောင့်စွန်ကအကုသို့ဖြစ်ဖြစ်နေမှမသိဘူးအကန့်ကောင်းတင်တာလေ
ကံကောင်းခြင်းစိတ်ကောင်းထားပြီးတော့ကောင်းတာလုပ်ရတယ်အဲ့ဒါဦးဇင်းတော်ကဒိဋ္ဌိအတ္တဆွဲပြီးတော့ကောင်းမဲ့ထင်ပြီးရှောက်လုပ်တာအဲ့ဒါကောင်းမဲ့ထင်ပြီးရှောက်လုပ်တဲ့အားလုံးကဒိဋ္ဌမင်္ဂလိကခေါ်တယ်အဲ့ဒါဒိဋ္ဌိရှင်နဲ့အဲ့ဒါအပယ်သွားတတ်တယ်ပြန်ဘယ်သူမှလည်းမတောင်းအခုလည်းအခုဆိုရင်လောင်းနေဦးမှာပဲဖြစ်လို့ညောင်းလောင်းနေဦးမှာပဲဒါပေမဲ့အဲ့မှာတော့ပြောကြည့်တခါကြီးတို့ဒကမာကြီးတို့အတချို့ဆိုဦးဇင်းလေးတွေဦးဇင်းကြီးလည်းပါမှာပေါ့နော်ရှင်များတို့အဲ့လိုလောင်းနေလို့ရှင်များတို့ဒိဋ္ဌိဖြစ်တဲ့အတွက်အပယ်ကျနေတာပါဠိတိတော့ဟာပြလောင်းပါဠိတိလာမှာဒါသင်မှသိတာဒါကြောင့်အဘိဓမ္မာလေးသင်ပါလို့ပြောတာပြောတာဆိုတာလောက်တာခိုင်းတာလေကိုယ်တို့ဖြစ်ဤမဖြစ်ဤပညာလိုက်လာတာကိုကြည့်အကုသို့ဖြစ်မှာကိုကမသိခဲ့ဘူးရှင်မင်းရင်မသိဘဲနဲ့လုံရအကုသို့ဖြစ်သလားမသိဘဲနဲ့လုံမေးစရာကိုမလိုဘူးဟုတ်ပြီနော်ဒါဆိုရင်သမဏသာသာကိုဒိဋ္ဌိကရသမျိုးအာသင်္ခါရိကစိတ်မှာအညာသမစိတ္တစေ73ပါဒါကတော့ဘာမှပြောပါလို့တဲ့စိတ်သိမဟုတ်ဘူးသူတို့ကတော့ကောင်းကျိုးဆိုကျိုးပေးမယ်ဟာတွေမဟုတ်ဘူးစိတ်မို့လို့သာပါတရားနောက်မှဆိုကျိုးပေးမှာ most of လေးပါ మోహ అహరిక నొటబ ఔదిస တ anyaan မတို့ကအတ္တကိုဦးစီးတာမဟုတ်လို့မလို့ရတာဘာမှမရှိလောက်တာပဲလုံးလုံးသမျှခံရမှာပဲအာ మోస్ట్ ఆఫ్ လေးပါပြီးတော့လောဘဖြစ်တဲ့အတွက်လောဘဒိဋ္ဌိမာနသုံးပါးကိုရေးလိုက်အဲ့မှာမှဥစ္စာတစ်ခုစီပြန်ယူမယ်လောဘမှုစိတ်ဖြစ်တဲ့အတွက်လောဘကိုယူလိုက်ဒိဋ္ဌိတံပြည့်ဖြစ်တဲ့အတွက်ဒိဋ္ဌိကိုယူဒိဋ္ဌိယူရင်မာနယူစရာမရှိဘူးဒါကြောင့်မို့စကူဘာမှာရှော့เสียရှိလားမင်းရှော့เสียရှိတော့ဘာဖြစ်လို့ဆိုတော့နာနာกราစီตากราစီเอกรกราစီဆိုတော့ယံခာရှင်တဲ့စိတ်တွေရှိတယ်ကုသရမှာဆိုရင်ဝိရဒီအပမင်းညာအာကုသမှာဆိုရင်အိဒါမင်းရှိယကောကောစာပြီးတော့ထီနာမေတ္တာဝိသကိစ္စာ၆လုံးရှိတာပေါ့အော်ဝိသကိစ္စာမာနပေါ့နော်၆လုံးရှိတာလေအိဒါမင်းရှိယကောကောစာကဒေါသနဲ့ဆိုင်တာဒေါသနဲ့မဆိုင်ဘူးမာနကြတော့လောဘနဲ့ဆိုင်တယ်ဒါပေမဲ့ဒီမှာဒိဋ္ဌိရှင်တဲ့ဖြစ်တဲ့အတွက်မာနကပယ်ပြီးသားဆိုတော့သူပြောစရာမလိုတော့ဘူးပြီးရင်ထိနာမိတာထိနာမိတာသာသင်္ခါရိကောင်းနဲ့ဆိုင်တယ်အာသင်္ခါရိကောင်းနဲ့ဆိုင်တဲ့အတွက်သူထပ်ပြောစရာမရှိဘူးဒါကြောင့်မို့စကုပ္ပရှော့စရာမရှိသလိုတိုးစရာလည်းမရှိစကုပ္ပစကုပ္ပပဲရှိမှာပေါ့ပြောင်းလဲလုံးဝမရှိဘူးဒါကြောင့်မို့အာတာကြည့်တဲ့ပုဂ္ဂိုလ်တွေပြောရဆိုတာသိခဲ့တယ်လူကြီးဖြစ်နေပါစေကောင်းသိမ့်ပါဘာဖြစ်လို့ကြောင်းနဲ့လုံးဝမရှိဘူးတော်တော်ကိုခက်တာတော်တော်ကိုခက်တာအိမ်မှာရှိတဲ့မိဘတွေပဲဖြစ်ဖြစ်ကိုယ်ဆရာပဲဖြစ်ဖြစ်သူ့မှားနေတယ်ထင်လို့ပြောတဲ့ခါမှတောင်မှမြူးမဆိုင်ဘူးအခုဆိုရင်ပမာမြူးမှာမြူးမျိုးကလေးချမ်းသာခြင်းလို့အာဘာလေးလက်ထိုးရတာနဲ့လက်ထိုးဆိုလူကြီးလက်ထိုးတာပြောတာမဟုတ်ဘူးနော်အဲ့ဘာလဲရွှေအိုးလေးငွေအိုးလေးမှာထိုးရတာနဲ့ဘာလဲထိုးအောင်ပါရွှေမှန်ပါအဲ့မျိုးယူဆရနေတယ်လေပွဲတင်ရတာပဲအကုန်လုံးဟာသူသမဏသာသာကိုဒိဋ္ဌိကရသံပြုအာနိခါရသူခိုင်းစံလို့သူလုပ်တာဒါကြောင့်မို့ဒီအုံသေးဆိုရင်လည်းအမီလီယာလှမအမျိုးသေးဆိုရင်လည်းလှမဖျားတင်တော့တခါမှမတွေ့မိဘူးဖျားကဘာမှပြောဘူးလေနတ်ကကြိုက်မှာဟိုဗျာဒိဋ္ဌိတွေဒါကြောင့်မို့စကူပါပြောင်းတယ်လုံးဝမရှိတောင်းလည်းမရှိရင်ခေါင်းသိမ့်ပါ යි ။ဘာဖြစ်လို့လဲ။ဒီမှာအသိဉာဏ်မဲ့တာရဲ့အတ္တကြီးတာရဲ့နှစ်ခုပေါင်းလိုက်ဒီလိုဟာတော်တောင်ပြောပြောင်းဖို့မလွယ်ဘူး။အဲဒါကြောင့်သူအကျိုးပေးထပ်တန်တာ။လောဘမှုပရမအာသင်္ခါရိကတော့ပြင်ထားအကျိုးပေးရင်တော့အပယ်ကားဆိုရင်လည်းလွတ်ဖို့မလွယ်ဘူး။ဘာဖြစ်လို့ဒိဋ္ဌိအတ္တကြီးတယ်။လောက်တော့မှသူများခန့်လို့မကိုယ်တိုင်လောက်ခဲ့တယ်ပြီးတော့စိတ်မပါတော့လောက်တာမဟုတ်စိတ်ပါလက်ပါကိုလောက်တာတိုင်းတော့သမဏသာသာကိုဒီတိကရတဲ့အာသင်္ခါရိကအပြည့်အကြီးဆုံးမတိလို့လောက်တာမဟုတ်ဘူးတိတိနဲ့လောက်တာပါတိတာလဲဖရာတရားတန်ခါယန္တသုံးကကံတိတာမဟုတ်ဘူးဒါကြီးကိုတိကိုတိတယ်ဒါလုံးမယ်ဆိုရင်အဲကြောင့်မို့ဘလို့ဘုမာပြူမတော်တော်လေးခဲ့ပြီရေကြီးရဲ့အောင်မှနေခဲ့တဲ့ဘုမာနိုင်ငံတော်တော်ကြာခဲ့ပုံရပါတယ်ဘလောက်ကြားတယ်ဆိုတော့မှတ်တမ်းတော့မရှိဘူး။ဒါပေမဲ့နော်လာတက်လာတဲ့ခါမှာတော်တော်လေးပြောင်းနေရတယ်။ဒါပေမဲ့ပြောင်းလဲခဲ့တာတာပြောတာအခုထိဘာမှမဝေဘူးနော်။ပကံညောင်းနဲ့ပုတ်ပါဆိုဝေးတာမဟုတ်ဘူး။အခုဒီပုတ်ပါမှာနှက်တွေက
စိုးစံနေတော့ပဲနှက်ပြေ6ထပ်မှာပုပ်ပန်းနှက်ပြေဆိုတာခါမကြဘူးဘုမာနိုင်ငံမှာရှိတယ်အော်နှက်တွေရှိတယ်ဆိုစဉ်းသွားကြည့်တယ်ဘယ်ဟုတ်မလဲမြောက်တွေပဲရှိတာအော်သူတို့ကုတ်ကြတဲ့နှက်ဒါကိုကြည့်မပြောက်တာပြောပြတာပါပကံဆိုတာပုပ်ပန်းနဲ့ဝေးတဲ့ကိစ္စမဟုတ်ဘူးကြောက်ကြောင်းပဲလေဗျာပကံဒေသမှာဒီတော့ထေရဝါဒထွန်တောင်းနေတဲ့အချိန်မှတောင်မှပုပ်ပန်းမှာနှက်မပြောက်ခဲ့ရင်အောက်ပြေမှာပုံနာဒီနာမပြောက်တာဘာမှမဆန်ဘူးဒါကြောင့်ဒိဋ္ဌိကိုဖြောက်တာသိခဲ့တယ်ဘာဖြစ်လို့ဒိဋ္ဌိအပြောင်းလဲလောရတာအခက်ဆုံးအတ္တကိုဗျာအဲကြောင့်ချမ်းသာမယ်ဆိုရင်ဘာပဲကိုယ်ကိုယ်ကိုယ်ဝရကြည်ဝမယ်ဆိုရင်ဘာပဲကိုယ်ကိုယ်ရကိုယ်ဝရအဲ့ဒါအားလုံးဟာလေဒိဋ္ဌိသံပြုတ်ပြီဗျာပမာဏကဘယ်လောက်များနေတယ်မသိဘူးကိုယ်ဝင်မှလည်းကိုယ်ပြန်ကြည့်လိုက်အောင်နော်ကိုယ်ဝင်မှလည်းကိုယ်ပြန်ကြည့်လိုက်အောင်အမေဝယ်မေးကြည့်မလားအဖေဝယ်မေးကြည့်မလားအဲ့ဆိုမေးစံမြေကိုကိုပြန်မေးကြည့်ကိုကိုတိုင်းတောင်မှဒီကြားထဲမှာညက်ပါနေတာဘလောက်ကြံခဲ့လဲကိုလည်းပြောတတ်ဘူးလေနော်အဲ့ကြောင့်ကုသိုလ်လုပ်တဲ့ထင်းပြီးတော့ပြောမှာပေါ့ငါမဟုတ်တာလုပ်နေလို့လားအတ္တဆိုမဟုတ်တာလုပ်ဖို့အတွက်လမ်းစာပြောတာပဲမဟုတ်တာမလုပ်သေးဘူးလူဆိုရလုပ်နေတာပြောတာမဟုတ်ဘူးလေစိတ်ဖြစ်တာဥစ္စာပြောနေတာလူဆိုရလုပ်တာကိုထည့်ကြည့်လိုက်ကောင်းတာဘာမှရှိတာမှမဟုတ်ဘူးဘာဖြစ်လို့လဲမောဟနဲ့ဒိဋ္ဌိတက်ဖို့ပေါင်းမှာတော့ဒီလိုကောင်းတာလို့ဆက်အကြောင်းမရှိတော့ဘူးလေ။ဒါကြောင့်ဗုဒ္ဓကအတ္တကိုရှော့ရှော့ပြဖို့အတ္တရှိဖို့အနတ္တပဲရှိတာ။အတ္တကိုမဟုတ်ဘူးအတ္တရှိတယ်ဆိုတော့ဒိဋ္ဌိကိုတွန့်ယူတာမျိုးပေါ့နော်။ဒါဆိုပထမအပင်ခါရီကမှာ19ပါးရှင်းတယ်ပေါ့။ရမနော်။သမဏသာသာကိုဒိဋ္ဌိကရတံမျိုးအာသင်္ခာရိကအာသင်္ခာရိကပေါ့နော်လောဘမှုပထမအာသင်္ခာရိကစိတ်မှာရှင်တဲ့စိတ်တိတ်ကအဉ္ဉံသမစိတ်တိတ်73ပါ most of 4ပါလောဘတပါဒိဋ္ဌိတပါစုစုပေါင်း19ပါအဲ့ဆိုရင်လွယ်သွားပြီနောက်ထပ်လာမယ့်ဟာတွေကဒိဋ္ဌိတံပြုံးနေရမှာဒိဋ္ဌိဝိရောအစာထိုးဖို့မှရှိတာဘာဆိုတော့ဒုတိယအာသင်္ခာရိကကသောမနတတကိုဒိဋ္ဌိကတာဝိပယအာမင်ခါရိကလေကိုယ့်ရဲ့စိတ်ထဲမှာရတဲ့မတင်စာရုပ်ပေါ်မှာခြာရထားပါအာသင်္ခါရိကဘယ်နှလုံးလဲဆိုတာသိအောင်အဲဆိုရင်သာသင်္ခါရိကဘယ်နှလုံးလဲဆိုတာသိလိမ့်မယ်သိတဲ့ထင်ပြီးဒီတိုင်းလောက်ထားရင်တကယ်တကယ်ပြောတဲ့ခါမှာကြံခက်တတ်တယ်နော်ဘယူစာဒါကြောင့်မို့စာရွက်ပေါ်မှာခြာရင်းနဲ့ရေးထားကိုယ့်ကိုရေးထားအကောင်းဆုံးပဲဥစဉ်တော့ပို့ပေးထားတဲ့စလိုက်ကိုတွားကြည့်ရင်ဥစဉ်လိုရေးထားတာမဟုတ်တော့ကိုရေးတာမဟုတ်ဘူးလေစွဲခြင်းမှာစွဲတာကိုရေးတာပိုစွဲတယ်ခြာရေးကြည့်ဟုတ်ပြီနော်ဒါဆိုပရမအသင်္ခာရိကကသမဏသာသာကိုဒိဋ္ဌိကရတံပြုအာသင်္ခာရိကနောက်ထပ်ဒုတိယအသင်္ခာရိကလာမယ်ဒုတိယအသင်္ခာရိကသမဏသာသာကိုဒိဋ္ဌိကတာဝိပယောဖြစ်သွားပြီတံပြုမဟုတ်တော့ဘူးဝိပယောဩဝိပယောဆိုတာနဲ့အပြောင်းလဲရရှိပြီဗျာဒိဋ္ဌိကတာဝိပယောအတာရှိတာမဟုတ်ဘူးအတာအောင်မပြုတ်ဘူး quality အရေးသွေးအောင်ပြုတ်မယ်အရေးသွေးပြောပြီးဆိုရင်ကောင်းတာပဲအရေးသွေးမထင်းနဲ့တော့ညံ့တာလည်းအရေးသွေးပဲဒါကြောင့်မို့အရေးသွေးကောင်းလိုက်တာကွာအရေးသွေးညံ့လိုက်တာကွာလို့ပြောတာအထင်သေးတာလည်းပဲအရေးသွေးတဲ့မျိုးအထင်ကြီးတာလည်းပဲအရေးသွေးတဲ့မျိုးဟုတ်ပြီနော်ဒါလေးကိုကြည့်တာညံ့လိုက်တာကွာတော်လိုက်တာကွာညံ့တာလည်းသွေးအရေးသွေးပဲဟုတ်ပြီနော်အဲ့ဆိုဒေဒီကတာဝိပယောလို့ပြောပြီးဆိုတာ ਨੇ ပြင်ထားပြီးတော့အများအကောင်းလေလာတော့မှခဏကဒီလိုပဲသွားမှာပဲနော်အဲ့ဆိုခွန်၆၄၃ရေးမယ်၄ကတော့မရေးမနေရအကုသမှန်ရင်၄ကရေးကိုရေးရမယ်အဲလောဘမို့လို့၃ကိုရေးတာတကယ်လို့ဒေါသဆိုရင်တော့၃ကိုမရေးဘူး၄ကိုရေးလိုက်မယ်တကူကလောဘမို့လို့၃ကိုရေးထားတယ်၃ကိုခြာရေးလိုက်လောဘရဲ့ဒိဋ္ဌိရဲ့မာနရဲ့၃ခုရေးလိုက်။ဟောသောမနတာလို့ပြောတဲ့တော့အညာတမတမဆုံးတော့ရှော့เสียမရှိဘူး။ဒိဋ္ဌိဝိပယောပြောတာဖြစ်တဲ့တော့သူအခုတို့ဘို့ဗျမောစလို့လေးပါတော့ပါမှာပေါ့။ဒိဋ္ဌိဝိပယောပြောပြီးဆိုတာနဲ့ဗျာဥစဉ်တို့လောတရီထဲမှာဥစဉ်ရှာတော့မယ်။လောဘတော့ပါဘူးပါမှာပဲလေ။သူကိုယ်တိုင်ကလောဘမှုစိတ်ကိုဗျာလောဘတစ်လုံးပါလာမယ်။ဒိဋ္ဌိပါမလားလို့မေးကြည့်လိုက်တဲ့အခါမှာဒိဋ္ဌိဟာဝိပယောတဲ့ဒိဋ္ဌိမရှင်ဘူးတဲ့။အော်ဒိဋ္ဌိမရှင်မာနရှင်တာပေါ့။အဲ့မှာမေးစံဖြစ်လာတာပေါ့နော်။မာနရှင်ကိုရှင်တာလား။မေးရင်
ဖြည့်စရာပါလာလိမ့်မယ်မာနတိကရာစီအတာကင်းတာမှန်ပေမဲ့မာနမကြီးတဲ့ပုဂ္ဂိုလ်လည်းရှိတယ်အတာကင်းတယ်လေအတာမရှိဘူးဒါပေမဲ့လောဘတော့ဖြစ်တာပေါ့ဒါပေမဲ့မာနမဖြစ်ဘူးလေဆိုပါစို့အရိယာတွေအရိယာတွေမှာအနည်းဆုံးသောတာပန်သောတာပန်ဘုရားဒီတိကရတံပြုတ်၄ပါးပဲပယ်တာဒီတိကရဥပယော၄ပါးမပယ်ဘူးဒီတိကရဥပယော၄ပါးကိုရဟနာဖြစ်မှာပယ်ပါလေဒီတိကရဥပယော၄ပါးမပယ်ဘူးဆိုကြတဲ့ကမကျော်မာနဆိုတော့မှရှိတာပေါ့မာနမြဲတယ်ဖြစ်လာဆိုတော့မြဲတယ်မဖြစ်အကုသိုလ်တော့ဖြစ်တတ်တယ်အကုသိုလ်ဖြစ်ပေမဲ့မာနဖြစ်ခြင်းမှာဖြစ်တာကိုအဲ့ဒါကြောင့်အခုကြည့်မယ်နော်သမဏသာသာကိုဒီတိကရဥပယောအာသင်္ခါရိကဒါဒုတိယအာသင်္ခါရိကခေါ်တယ်နော်နှစ်ခုမြောက်အာသင်္ခါရိကအဲ့ဒီမှာအင်္ဂလမစစ်သေး7ပါအကုသလတော်ကစစ်သေး4ပါလောဘတပါမာနတပါ19ပဲကဏ္ဍက19ပဲဒါပေမဲ့ဂိူဆိုက်ဖို့လွယ်တယ်မာနအမြဲတမ်းဖြစ်လာတော့အမြဲတမ်းမဖြစ်ဘူးသူများထင်သေးတဲ့စိတ်သူများထင်ကြည့်တဲ့စိတ်အမြဲတမ်းမဖြစ်ဘူးသူများကိုမြင်မှဖြစ်တာဘယ်နဲ့ဗျာထမင်းဟင်းကိုမြင်ုံနဲ့ဘသူသွားထင်သေးမှာတော့ထမင်းဟင်းကိုမြင်တာလေလောဘတော့ဖြစ်မှာပေါ့ဒါပေမဲ့ဒိဋ္ဌိဖြစ်ခြင်းမှာဖြစ်မှာလေရှင်းရှင်းလေးကိုလောဘတော့ဖြစ်မှာပဲလောဘဖြစ်တဲ့ဒိဋ္ဌိဖြစ်တယ်လို့မထင်နဲ့တော့ဒိဋ္ဌိမဖြစ်တာရှိတယ်လောဘတော့ဖြစ်တယ်ကြည့်လောဘဖြစ်တယ်ဒိဋ္ဌိဖြစ်ခြင်းမှာဖြစ်တာဒါကြောင့်ဒိဋ္ဌိကတာဘုပြုတ်ပြောတာပေါ့ထိုက်တယ်လေဒါပေမဲ့ဒါမစားမဖြစ်စားမှာကိစ္စထိုက်တယ်ထိုက်တာတော့ထိုက်တယ်မစားမဖြစ်စားရမှာမစားရင်သိမှာလေအဲ့ဒါဒိဋ္ဌိကရှင်ရမရှိတော့ဘူးဒိဋ္ဌိကမရှင်တတ်ဆိုမာနဖြစ်လာတော့မဖြစ်ဘူးဘယ်ချိန်မှဖြစ်လို့ဆိုရင်တဦးတယောက်ပေါ်လာတဲ့ခါမှာငါအကောင်းတာစားတာငါတို့ကဓာမျိုးကစားတာကိုတယောက်တည်းကိုပြောမလားငါအကောင်းတာစားတယ်ဟိဟိဘလို့ပဲဖြစ်ဖြစ်လောဘပဲဖြစ်တာမာနမဖြစ်ဘူးတဦးတယောက်နဲ့သွားဆုံတဲ့ခါမှာအေးမင်းကကောင်းလိုက်တာငါလေအစုတ်လေးစားတာဒါလည်းပဲဒီတိုင်းပဲကိုကိုကိုလေနှိတ်ကြသွားတာနှိတ်ချတာမဟုတ်ဘူးနှိတ်ကြတာနှိတ်ချတာမတူဘူးဒါကြောင့်မာနကအမြဲတမ်းရှင်တာမဟုတ်ဘူးဒါဆိုရင်19ဘာမှာရှော့လို့ရတာတခုပါလာတယ်မာနမာနရှော့လို့ရတယ်အဲ့ဆိုရင်19ဘာမှာတပါးရှော့ရင်မာနရှော့လိုက်တော့18ဘာကျန်တာဩဗျာမာနရှော့လို့ရတယ်ဒိဋ္ဌိကတာလျှော့လို့မရတာဒါကြောင့်မို့မာနဘလောက်ပဲကြီးကြီးဆိုပါစို့နန္တော့ဝနန္ဒနဂမီမာနတာကြီးနေတယ်လောကကြီးဆိုင်ဖို့ဘာမို့လို့လာခဲ့မြင့်မို့တောင်ခမန်းတော်မှာသူကသူပြင်းနေဖုံထားနိုင်သေးတာတကူလည်းကြီးတာကိုအမလေးလူသားလာတော့ထက်ကုန်ပြဲ့ဖို့တကူတော်ပြိုင်တယ်လေရှင်မောင်းလန်တယ်မာနကြီးတာပဲလေဒါမဲ့ဘလို့မှမာနကြီးလို့မရတော့ဘူး။ဘာဖြစ်လို့လဲ။သူတက်တာတာနေရလေ။အဲ့ဒါမာနရောမတော်ဘူးလား။ရောတာပဲလေ။ကိုလည်းဒီတိုင်းပဲ။အရင်ကသာမာနကြီးနေပြီမဲ့။နောက်ဆိုရင်အော်ဘာမှမဟုတ်တာယို။မာနမထားတော့ဘူး။အဲ့ဒါဆိုသူနဲ့ကိုနေက stress ဖြစ်တယ်။အိုးတငယ်ချင်းကိုဖြည့်လို့ပေါင်းမင်းကိုဖြည့်လို့မာနရှော့လို့ရတယ်။ဒိဋ္ဌိကသာရှော့ရတာမရတာ။ဒါပေမဲ့ဒိဋ္ဌိကတော့ပြုတ်ရင်တော့လုံးဝပြုတ်တာတော့အော်စရာ။မာနရှော့လို့ရတာကိုတွေ့ရချုပ်ပြေဖို့ဆိုတာအရတမေရမှာပြုတ်တာဒိဋ္ဌိကြတော့သောတပတ္တိမေရတာ ਨੇ ကျုပ်တယ်ဟုတ်ပြီနော်ဒါဆိုရင်ဒုတိယအာသင်္ခါရကဖြစ်သွားပြီနော်ဒါနှလုံးမြောက်ကိုကိုလည်းခြာရေးပါဒီမိုက်ပဲကြည့်မနေပါနဲ့နော်သမဏတသာကိုဒိဋ္ဌိကတဝိပယအာသင်္ခါရကဒါဒုတိယမြောက်အာသင်္ခါရကတဝဘာခေါ်လောဘမှုဒုတိယအာသင်္ခါရိကစိတ်လို့ခေါ်တယ်။ဟုတ်ပြီနော်။လောဘမှုဒုတိယအာသင်္ခါရိကစိတ်မှာရှင်တာကိုကြည့်မယ်ဆိုရင်အဉ္ဉံသမစေတသိက်7ပါ။ Most of 4ပါ။လောဘတစ်ပါး၊မာနတစ်ပါး၊စုစုပေါင်း19ပါ။ဒါဆိုရင်လောဘဖြစ်တဲ့မာနဖြစ်သလားလို့မေးရင်လောဘဖြစ်တဲ့မာနမဖြစ်ပါဘူး။ကြွားစရာနဲ့သွားကြုံမှာဖြစ်တာမို့လို့ဒါဆိုရင်မာနရှော့ပေးပါဆိုရင်ရှော့ပေးပါတယ်။ရှော့လားအဲ့ဒါ18ပါဖြစ်သွားတာပေါ့เนาะကြားမယ်เนาะ18ပါ
ဥပမာရှေ့ကိုတွားတော့မှာအစာပြောပြီးသားဟုတ်ဗျ။ No လို့ဘုံမစိရှေ့ပေါက်တွားတာလွဲမဲ့ထင်ပါတယ်။နောက်ထပ်လာမယ်။နောက်ထပ်ပြောင်းလဲလာတော့သုမနာတာနေရာမှာဥပက္ခပြောင်းကိုယ့်ကိုခြားရတာပါကိုယ့်ကိုခြားရတာပါပြောပြီးသားနော်ဥဒ္ဒေပြောပြီးသား။ဥဒ္ဒေပြောတဲ့အတိုင်းအာဒါပုံသေးသွားမလုံနဲ့ကိုယ့်ကိုခြားရတဲ့အတွက်အရှင်ပြန်ဘယ်နေရာမှာလိုးနေတယ်ဒါတွေဘယ်လိုဖြစ်တဲ့လဲဆိုတာသိအောင်လို့အခုကဘာလာမလဲဆိုရင်ဥပက္ခဥပက္ခသားကိုဒီဒေတာတံပြုတ်ဖြစ်သွားပြီဒါတတိယမြောက်ပဲလောဘမောဟစိတ်မှာတတိယမြောက်အသင်္ခါရိကအသင်္ခါရိက4ပါးရှိတယ်နော်သာသင်္ခါရိက4ပါးရှိတယ်နော်အဲ့ဒါတော့မြင်အောင်လုပ်တာဒါတတိယမြောက်အသင်္ခါရိကဥပက္ခဖြစ်တဲ့အတွက်ပြင်ပြီးတော့မျိုးဒီထဲမှာနော်စသုမလုံးမရနိုင်တော့ပါဘူး6ထဲကပီတိတင်ရတော့မယ်ပီတင်ပေါ့လေအဲ့ဒါဆိုရင်၅ပါးပဲကျန်ပါမယ်အဲ့ဒါဆိုရင်12ပါပီတိတင်တော့အញ្ញသမဆေသိ12ပါလောဘဖြစ်တိုင်းပီတိဖြစ်နေမှာမထင်နဲ့မတတ်တာလို့လောရတဲ့လောဘတွေရှိတယ်ကြိုင်လို့တော့မဟုတ်ဘူးမကြိုက်ဘူးဒါပေမဲ့ဗျာမဖြစ်တာဘူးသုံးဖို့လုပ်နေကြဖြစ်လို့အပြည့်ရှိမှန်းတော့မသိဘူးဒါပေမဲ့လုပ်နေကြအလုပ်တစ်ခုဖြစ်တဲ့အတွက်လုပ်နေတာဒါဥပက္ခခေါ်တယ်ပီတိကပပဘူးအဲ့ဒါဥပက္ခဖြစ်တဲ့အတွက်ပီတိကျင်ရမှာပေါ့ဒိဋ္ဌိတံပြုတ်ဖြစ်တဲ့အတွက်ဒိဋ္ဌိရှင်းလာလိမ့်မယ်အဲ့ဒါဆိုရင်ဦးဇင်းတို့အကြည့်လို့ရပြီလောဘမောတတ္တိယအာသင်္ခါရိကဖြစ်တော့ဥပက္ခသားကိုဒိဋ္ဌိကရတံပြုတ်အာသင်္ခါရိကစိတ်မှာပီတိကျင်တော့အញ្ញသမစေသိ12ပါးဖြစ်သွားတယ်ဟုတ်ပြီနော်အဲ့ဒါဥပက္ခမောလို့ဒိဋ္ဌိကရတံပြုတ်ဖြစ်နေတဲ့အတွက်အမ်းလာတော့မှာဗျာ most of 4ပါးထည့်မယ်ဟုတ်ပြီနော်တို့ကတော့အာဟုဒါရနာကိုဗျာပြီးတော့လောဘရဲ့ဒိဋ္ဌိရဲ့မာနရဲ့ဆိုပြီးတော့ lottery 3ပါးထဲကလောဘတော့မဖြစ်မနေယူရမှာပဲသူကလောဘမှုစိတ်ကိုဗျာအဲ့ဒါလောဘတစ်လုံးထည့်လိုက်ပြီးရင်သူကဒိဋ္ဌိတံပြုတ်ဖြစ်တယ်ဒိဋ္ဌိကိုထည့်ပေါ့ဗျာအဲ့ဒါဒိဋ္ဌိကိုယူလိုက်ရောမယ်ဒိဋ္ဌိယူရတဲ့မာနကယူလို့ရတော့ဘူးအဲ့ဒါသူကဘယ်နှပါးလဲ10ပါးဖြစ်လာမှာရှော့လို့ရလားရှော့เสียမှမရှိပါနဲ့ပြုတ်ပြီးသားဒိဋ္ဌိဖြစ်ပြီးဆိုရင်ရှော့လို့မရဘူးဒါကြောင့်မို့အတ္တကြီးနေတဲ့ကာလမှာဘယ်သူပြောပြောနားမဝင်အဲ့အတ္တကိုရှော့တဲ့ချိန်မှနားဝင်လာရှော့เสียသေးကောင်းတယ်အဲ့ကြောင့်အဲ့အတ္တကြီးတဲ့ပုဂ္ဂိုလ်တွေဘာလုပ်လို့ဘယ်သူပြောပြောသူလောက်တာမပြင်းဘူးသူလောက်တာမှန်မယ်နောက်ဆုံးမရရင်အဖေဆိုတဲ့ကောင်အမေဆိုတဲ့ကောင်ဆရာဆိုတဲ့ကောင်နဲ့ပြောနေမယ်မင်းအဖေလားငါအဖေလားမင်းအမေလားငါအမေလားမင်းဆရာလားငါဆရာလားဒါနဲ့လုပ်လိုက်မယ်အဲ့ဒါဒိဋ္ဌိပဲအဲ့ကြောင့်သူကရှော့လို့မရဘူးချက်တရအာတာကြီးပါဗျာကံရောအာတာကြီးလေကံဆိုးလေပဲမှန်တာပေါ့ဒီဘဝမှာတော့အာတာကြီးတယ်ဆိုကုသိုလ်မလုပ်နိုင်တာနောက်ဘဝကျရင်တော့အဲ့အာတာပါတဲ့အတွက်ဒိဋ္ဌိပါတဲ့အတွက်အပယ်ကျပြီဆိုရင်လွတ်เสียလမ်းတော့ไปไม่มีดอกกูปอเนาะย่ามั้ยเนาะเอ้าส่วนโลภะโมตติยาอะติงคาริกะဖြစ်တော့ឧបกะตาก็ဒိဋ္ဌိกระตันပြုတ်อะติงคาริกะစိတ်นั้นปีติจินတော့อิญญะตมะสิริเตสนะปาเอาไปเนาะပြီးတော့ most of 4ပါโลภะ1ပါဒိဋ္ဌိ1ပါปอง18ပါတော့สิริเตทุกရှင်းနိုင်ပါသည်ဟုတ်ပြီနော်ရှင်းမလားရှင်းချင်တာပေါ့ရှင်းလို့မရပါဘူးအော်နောက်ဆုံးတစ်လုံးကျန်တယ်လေးလုံးမြောက်တัวတော့ဒီဒီကသာဝိပယောဝိပယောဆိုတာ ਨੇ ဒီမှာဒီကြောင့်လည်းဖြစ်လာတာဒီကအော်တိုကြောင့်ဥပက္ခသားကိုဒိဋ္ဌိကတော့ပြောအာသင်္ခါရိကဒါဆိုလောဘမူစတုထအာသင်္ခါရိကဖြစ်တော့ဥပက္ခသားကိုဒိဋ္ဌိကတော့ပြောအာသင်္ခါရိကစိတ်နာ
ပီတိကျင်သောအညာသမစေတသိက်12ပါ most of 4ပါအော်16ပါရသွားပြီလောဘတစ်ပါး18ပါမာနချက်လိုက်သူလည်း18ပဲဒါပေမဲ့ရှော့ကြတယ်တလုံးနဲ့ရှိတာကို18ပါးမှာရှော့လိုက်ရင်မာနရှော့မယ်ဆိုရင်19ပဲကျန်ဒါကြောင့်မာနမရှိလဲဖြစ်တယ်တကယ်တကယ်ပြန်စစ်ဆန်းကြည့်မာနရှိစရာကိုမလို့ဒါပေမဲ့ရှိစရာမလို့ပဲရှိနေတယ်ဗျဒီနေ့နေတဲ့အခါမှာသာရှိစရာမလို့ထင်ပေမဲ့လေတကယ်တကယ်ကြုံရင်ဘယ်ကလာမှန်းသိဘူးဗျာကျက်ဒီကောင်းအစိတ်မခံလို့ပေါ့နော်တို့တို့အစာစားနေတဲ့အခါမှာအော်ဒီကျက်ကလေမလီမာနာကင်းနေတင်တာတကယ်တကယ်တော့မဟုတ်ဘူးဗျာဦးဇနုမလေးဒီတိုင်းပဲကျင်းနဲ့မာနာကြည့်တာပဲလားဆိုထင်တာပဲဟုတ်တယ်လေအဲ့လိုပြောရမှာပေါ့သူများကြတော့ရှိတယ်ပြောကိုမရှိဘူးပြောလို့ရမလားကိုလည်းရှိတယ်ပြောရမှာပေါ့နော်မာနာတော့ရှိတယ်ဒါပေမဲ့မာနာမကြည့်အောင်တော့ထိမ့်ပါလေမာနာမကြည့်အောင်ပေါ့ဘာဖြစ်လို့ဆိုတော့မာနာရဲ့အကျိုးကိုသူတို့သိထားတာကိုမာနာရဲ့အကျိုးကဘဝနေကြစီအမျိုးညံ့တယ်ပေါ့ဗျာအမျိုးမညံ့ဘူးအမျိုးညံ့တယ်ဩဝိသခါရောများဗျာမာနာကင်းမုံကတော့အောစီယာဝိသခါလို့ဂုံတိတ်ခါရဖို့အတွက်ရှေ့ကနေတော့စုတွေပန်ပေးတာကြောက်သူ့ရဖို့မိနေကပြီးတော့သူ့ရဖေးတငင်စရာအဲ့ဒါတွေကအာရနဲ့ဖြစ်လာတာမဟုတ်ဘူးကြုံခဲ့တဲ့အတွေ့အကြုံပေါ်မှာမူတည်ပြီးတော့သူကစုတွေပန်ခဲ့တာအာဝိတာခလေးမူရပါလို့ဆိုမပါဘူးသူတို့ကဒါမဲ့သူတို့ကမာနကိုရှော့ပြီးတော့ဒါနတုတ်ခဲ့တာဖြစ်တဲ့အတွက်ရလိုက်တဲ့အကျိုးတွေကလည်းလမ်းစရာကောင်းလောင်းကိုကြည်ကျက်ခံနာတာတကယ်တကယ်ပြန်မွေးလာတဲ့အခါမှာဝိတာခပေါ့နော်မွေးလာတဲ့အခါမှာဘုရားဆင်းရဲဖြစ်နေပြီအမျိုးညံ့တယောက်မှမရှိဘူးအမျိုးညံ့ကိုကိုတဲ့အမျိုးညံ့ရင်ကိုเจ้าမွေးလာမဲ့လူအလုံးကအမျိုးကညံ့သွားတယ်ဒါကြောင့်မို့ရှိကလူတွေညံ့ညံ့ပါစေတော့ကိုလည်းမညံ့အောင်တော့တော့ခက်တာရှိကညံ့နောက်ကညံ့နောက်ကညံ့နောက်ကညံ့နေပဲပြီးရောပြန်စစချင်းရင်ဦးဇင်းတို့ဘဝပြန်ကြည့်တဲ့အခါမှာပေါ့နော်အမျိုးမြတ်ပြီဆိုရင်ပေါ့နော်ပညာတက်ကိုတက်တယ်အ ਨੇ ဆုံးပညာတက်ကိုတက်တယ်ပြီးတော့ဥစ္စာ stable ဖြစ်တယ်သူကအမျိုးမြတ်တဲ့ပုံပေါ်ရဲ့မာနရှော့တဲ့ပုံပေါ်တရားပါကျေးဇူးအဖြစ်ကိုဖြစ်တာမို့လို့ကုသလုပ်တဲ့ခါမှာတော်တော်လေးအဆင်ပြေတယ်ပေါ့နော်မာနာရှိနေကြွချင်းစင်သူ့တောင်တရားလှူတဲ့ငါ1000လှူတယ်ကွာအဲ့မျိုးလှူမဲ့ဟာတမအာလောဘစွန့်ကျင်တဲ့စိတ်နဲ့လှူတာမဟုတ်ဘူးကြွချင်းစင်နဲ့လှူတဲ့လူများကြီးအဲ့မလို့သူ့လူကလူ1000ဖိတ်တယ်ငါ2000ဖိတ်မှာအဲ့လိုမျိုးဆိုတော့ဗျာကုသအကျိုးပေးချင်တာပေါ့ဒါမှအကုသရောနေတာဖြစ်တဲ့အတွက်အကျိုးပြခတ်သွားတယ်ကြောက်ပါပြီတော်ပါပြီတန်ပါပြီเนาะအခုဒီဘဝမှာကြုံတာနဲ့တည်းပဲတော်တော်လေးလန့်စရာကောင်းပြီပါပြီ။ဘာဖြစ်လို့လဲဦးဇင်းတို့တကြည့်လိုက်တဲ့အခါမျိုးလည်းညံ့နေကြည့်လိုက်တဲ့အခါဥစ္စာလည်းမရှိဘူးပြောမှာပေါ့လေအဲ့လိုပြောမှာပေါ့အဲ့တော့နားပါတယ်ပြောမှာဘာဖြစ်လို့အဲ့လိုပြောလိုက်ပြီဆိုရင်နောက်ကိုပြန်ကြည့်ရတာကို background ပြန်ကြည့်ကိုယ်မိပါနေကိုယ်ဆိုမျိုးကိုယ်ပူပွားပြီးပါလာတာလေဗျာအဲ့ကြောင့်တော်တန်ပြောတာအရှင်ကမပြေချင်ဘူးကိုကိုဘလောက်ပဲဝန်ခံတယ်ပြောပြောငါတို့ကံမကောင်းဘူးဆိုတာကိုကံဝမပါတဲ့အဲ့လိုကံမပါတဲ့လူတွေကပေါင်းမိတာကိုဗျာဟုတ်ပြီအာနာရောရှိတာအာနာလည်းမရှိပါရှိဘူးအဲ့ကြောင့်ဩဒီဘဝမှာတော်ပါပြီတမ်းပါပြီဒီလောက်နဲ့နောက်တော့ဘဝဒီမှာရှင်မကောင်းတော့မှလားလို့မင်းကောင်းခြင်းမှလည်းကောင်းပါလိမ့်အရှင်မဘာကြီးတုံးဆိုဘယ်ဘလို့တော့သိနိုင်မှာတော့တန်းတဲ့တလောက်တော့ကောင်းအောင်ကြိုးစားတာပဲလေဗျာဒါမဲ့ဒါဥစ္စာအပြစ်တော့မြင်သွားပြီမြင်တဲ့အတွက်နောက်ထပ်မဖြစ်အောင်ပေါ့နော်တန်းတဲ့တလောက်လျှော့တယ်အတ္တနဲ့ဒီတိုင်းပဲအတ္တရှိလာလို့မြင်ရှိတယ်မာနရှိလာလို့မြင်ရှိတယ်အတ္တပြောတော့တော့မကြည့်ဘူးမာနပြောတော့မကြည့်ဘူးအဲ့လိုပြောလို့ဟာဘာလည်းမသိဘူးမဟုတ်ဘူးလျှော့နေတာရှိတယ်သူများတဲ့ပူအတ္တကြီးတယ်သူများတဲ့ပူမာနကြီးနေလို့ကိုကြောင့်ကိုသေးတာဟုတ်ဗျာအဲ့တော့ကိုကရှော့ပြရတယ်။အိုးတော်တော်အတားကြည့်တာပဲတော်တော်မှန်တာဟုတ်တယ်။အဲ့တော့ဒီမှာကြံခဲ့တာပေါ့။နော်။တကယ်လို့သာအတ္တမာနမကြည့်ဘူးဆိုရင်ကိုရမဘုရားနဲ့ပါသွားတာကြာပြီ။အဲ့ဒါတော့နောက်ကြအောင်နေဦးမှာကတ္တပဘုရားလည်းရှိတာပဲလေ။ကောက်ကုသန်လည်းရှိတာပဲခေါဏကုန်လည်းရှိတာအဲ့ဒါပါတင်တာပေါ့။အဲ့ဒါကြည့်သွားပြီတော်တော်လေးကိုကြီးခဲ့ပုံရပါတယ်။
ဟုတ်ပြီနော်ဒါဆိုရင်အာသင်္ခါရီက၄ပါအဲ့ဒီ၄ပါကိုတန်တက်စီပြီးဒီပြီးမယ်ပရမအာသင်္ခါရီကကောင်းစီရတော့လောဘပေါ့ဒီသူကပရမအာသင်္ခါရီကအတူပဲရေးတော့မယ်နော်သူကတော့သမဏသာသာကိုဒိဋ္ဌိရတံပြောအာသင်္ခါရီကအဲ့ဆိုရင်ဩ၆လေဒီမှာတော့တင်းနေတော့ရေးနေတယ်လောဘပြီးတော့ဒိဋ္ဌိအဲ့ဆိုရင်စကူပါနှုတ်ဆရာမရှိနောက်ထပ်လာမယ်ဒုတိယအာသင်္ခါရီကဩ၆လေလောဘမာနမာနရှော့လို့ရတယ်သူလည်းဆက်ကိုပဲမာနရှော့မယ်ဆိုရင်ဆက်ရှေ့ပြန်ထည့်ရင်ဆက်ကိုအဲအောင်ပါဦးဇင်တို့တိုင်းလေးတပေးထားတာရှော့လို့ရတာကိုအတိပေးထားတာပေါ့နော်ပြီးတော့တတိယအာသင်္ခါရီကသူကြတော့ဥပ္ပခါသာကိုဒိဋ္ဌိတတံပြုအာသင်္ခါရီကဥပ္ပခါဖြစ်တဲ့တော့ဩမွားဖြစ်သွားတယ်ငါကပီတိကျင်ထားတာနော်ပြီးတော့ဒေးလာမယ်ဒေးကတော့အဟုတ္တဘောလို့ပါတာပြီးတော့လောဘလာမယ်လောဘလောဘမှုလို့လာတာသူ့သဘာဝတိုင်းပဲလောဘလာမယ်ပြီးတော့သူကဒိဋ္ဌိတတံပြုဖြစ်တဲ့အတွက်ဒိဋ္ဌိလာမယ်ဥတွင်လိုက်တာအရင်ကလိုအလွတ်ကျထားတဲ့မျိုးမလုံနဲ့ဗျဘတော်မှမလုံနဲ့အလွတ်ကျထားတာဘာကြောင့်လဲဆိုသိတိုင်းရင်အဲ့ဒီစိတ်ကိုပြောလိုက်တာ ਨੇ အော်တိုသိပြီသားအခုဥပ္ပခာတာဟုဆိုတာ ਨੇ ပီတိကျင်ပြီသားသူအခုတို့ဖြစ်တဲ့အတွက်ဘောဆိုလေးပါပါပြီသူဒီလောဘဖြစ်တဲ့ဆိုလောဘပါတယ်သူဒီဒိဋ္ဌိဖြစ်တဲ့ဒိဋ္ဌိပါတယ်ပြီးပြီဒါပဲဘတော်မှမမေ့ဘူးဘတော်မှမမေ့ဘူးအဲ့ဆိုသူက18ချုပ်ချင်ကြည့်လာလို့မရှိဘူးလေမာနမဟုတ်တာအဲ့ဆိုရင်နောက်ထပ်လာမယ်စတောက်တာအာသင်္ခါရီကအဲ့ဒါသူတို့ပဲခေါ်ဟာဘာကြောင့်တူတာလဲဒိဋ္ဌိကရဝိပျောခြင်းတူလို့ပေါ့ဟုတ်တော့မှလည်းဒိဋ္ဌိကရပိဋိကျင်ဥပ္ပခါခြင်းတူတာလေလေးထက်မဲလေးကဘာဖြစ်တူတာအကုသိုလ်လေလောဘထက်မဲဘာဖြစ်လို့လောဘလေဒါပဲအဲ့ဒါလေးဒိဋ္ဌိမလားမာနထက်မလားတော့မင်းရောဒီမှာကြည့်လိုက်ဒိဋ္ဌိကရဝိပျောဆိုမှတော့ဗျာဒိဋ္ဌိထက်စရာမရှိမာနထဲအဲ့ဒါမာနထဲမှာဆိုရင်တတိထားမြေတက်ကွာလိုက်ကိုတားပြရတယ်အဲ့ဒါအကျင့်ပါနေလောက်ထားရတယ်နုံမှုဆိုခက်တည်နေလောက်ထားရင်ဘယ်ဟာဖြုံးမဲ့ဥစ္စံတော့မသိရအောင်အဲ့မသိရင်တကယ်တကယ်ပြောတဲ့အခါပဲဖြစ်သင်တဲ့အခါပဲဖြစ်ဖြစ်နောက်ဆုံးဖြေတဲ့အခါပဲဖြစ်ဖြစ်ပေါ့နော်ကြားလေတော့တတိဖြစ်တတ်တယ်အဲ့ဆိုသူလဲ18ပဲအမေဒီမှာမာနဥစ္စံတော့အောက်မှာလိုင်းတာထားပြတဲ့အတွက်သူကရှော့လို့ကြားတယ်ဒါဆိုရင်ဆက်ပုံဒါပဲလေမမဟုတ်တာသင်္ခါရီကသွားမယ်လုံးမှုရှင်းပါပြအောင်လေတာသင်္ခါရီကပြောတာ ਨੇ ကြောက်နေနဲ့ပုံတင်မှတ်တာအာနေရမှာတာတို့ရနဲ့ခီနာမိဒာနှလုံးမှာတို့လာတာဒီတက်မပေါ်ဒါပေမဲ့အဲ့ဒီဟာဖြုတ်လို့ရတဲ့ဟာမဟုတ်လို့ဖြုတ်မယ်တက်မယ်ဖြစ်လာမှာကြည့်တာလုပ်ပြမယ်ရှင်ပြဆရာဝိုးပြတိရောတခါကျအောက်တော့နားတယ်ပေါ့နော်ပေါ့စိုးတင်းပေါ့နော်စိုးလို့ပြီးတော့တားတင်သွားတာတော့တကယ်လိုက်တင်နေလို့ကအနိုင်နဲ့ဆင်အောင်မပြေဘူးပြအဲ့ဒါလည်းတခါပြန်တွေးတယ်ပြန်တွေးပြီးတော့ပြန်တင်တဲ့အခါမှာဟိုနှစ်ခါပန်းတယ်အဲ့ဆိုသူတခါလည်းပန်းအောင်ပါတယ်ခရီးကနော်ညီမတင်တာကောင်းဟုတ်တော့တယ်ဒါကြောင့်ဟိုပါပေါ့နော်အခုစပကိန်းပိုင်းကတော့ပေါ့လိုအပ်တာပေါ့အဲ့ဆိုမြင်မြင်လေးပြီးလိမ့်မလားဆိုတော့ဟိုကလောက်လိုက်တာဖိစားမရှိဘူးဒါမဲ့ဆရာဆရာပဲလေသူ့အသိပိသာသိပိသာသူကတင်သွားတာဖိစားမရှိဘူးအော်သိလိမ့်မယ်လေဆိုဘာလို့လဲအဲ့လိုပဲသိလိမ့်မယ်နေတင်ခဲ့တာကြားပြီဒါမဲ့ဘယ်ချိန်ပဲပြန်မေးပြန်မေးမသိတာများတော့အခုရှေ့သွားမှလည်းလည်းနေသူကလွဲတဲ့သူကအသင်္ခါရီကနေမှာတာနေခါရီကကြောင်းနေတော့ကြောင်းပဲရှိတာ
အဲ့ဆိုရင်နှလုံးဝင်တူတာကိုဒါကိုတွေးတာလေဒါမှမဟုတ်ကနေနှလုံးတူတာနဲ့တင်ဖြုတ်လိုက်တက်လိုက်လောက်တာနဲ့မျက်စိဝင်လဲဆိုဩဒါလည်းဟုတ်တာပဲတော်တော်လေးတော့ဒါလည်းမှန်တာပဲမထူးလေစစ်သေးပိုင်းဒီတော့တစ်ခါမှမကြဘူးဗျစစ်သေးပိုင်းအဲ့လောက်မကြဘူးမကြတတ်ဘူးစစ်သေးရဲ့ပကိရင်တော့တော်တော်မြင်တာစစ်ပိုင်းတစ်ပိုင်းပဲကြာတာအခုနောက်ပိုင်းတင်တဲ့ဟာဆိုရင်ပေါ့နော်စစ်ပိုင်းဆိုတော်တော်ကြာတယ်စစ်သေးလည်းတော်တော်ကြာတယ်အဲနောက်တစ်ခါထပ်ပြီးသင်စရာမလိုအောင်ပေါ့နော်ပြန်ကြည့်တဲ့ပုံပေါ်လည်းပဲသိရကြည့်လို့ရတာပေါ့ဥစ္စာအချိန်နဲ့ယူပြီးတော့သင်ပေးတယ်နောက်လူတွေကညံ့တုံးလာတော့ပေါ့ဘူစိတ်ရှိလာတာအဲ့လိုအဲ့လိုဟုတ်တယ်ဘူစိတ်ရှိလာတော့ပို့ပြီးတော့သူကသင်တန်းကိုအချိန်ပို့ပြီးတော့ကြကြတက်နိုင်တာပေါ့နော်အရင်လူတွေကစိတ်မရှိတာမို့လို့အမြန်သင်ပေးရတာအဲ့လိုပြောဟောပြောတာပေါ့နော်အခုဆိုရင်ဆိုလို့လောဘမောအာမေခါရိက၄ပါးပေါ့နော်ဘယ်ဘက်ပြည်ပြည်အကုသိုလ်ဆိုတာတော့ကောင်းတာတော့မရှိပါဘူး။ဒါပေမဲ့မတတ်တာလို့သာတုံးမယ်ဆိုရင်အတ္တကိုဘယ်တော့မှရှေ့တမ်းမတင်ပါဘူး။ခန္ဓာရှိလို့သာလောရတာ။ငါကြိုက်လို့လုတ်တံပြောတော့ဘယ်တော့မှမဖြစ်စင်နဲ့တော့။ဘာဖြစ်လို့ဆိုတော့ငါကြိုက်လို့လုတ်တယ်ဆိုရင်အတ္တကိုဥတင်လိုက်တာနဲ့တူတာဖြစ်တဲ့အတွက်တော်တော်လေးတော့ပြဿနာများတယ်။ခန္ဓာရှိတဲ့သဘောတည်းကအဲဒီကိစ္စရှောင်ကျင်ဖို့ခက်တယ်။ဒါဆိုအပြည့်ရှိမှန်းသိတာမဟုတ်လို့ဆိုတော့ဒီကိစ္စဝေပြုတ်ဖြစ်သွားတာ။လောဘတော့လောဘပဲဒိဋ္ဌိကတဝိပယုဖြစ်သွားတာဆိုတော့ဒိဋ္ဌိကမရှင်းတော့ဘူးဒိဋ္ဌိမရှင်းရင်မာနရှင်းမိမယ်မာနဥစ္စာကိုရှော့ချလို့ရတယ်အဲဆိုဆိုမြန်တက်တာသွားတာပေါ့အဲ့လိုမောပနာသူပုထုဇဉ်ဘက်ကအတက်စားလဲကျက်တော့နှစ်တက်စားလဲကျက်တော့သွားမလုံးနဲ့ကျက်တော့တာတက်တက်နှစ်တက်စားတာဘာဖြစ်ဘူးအာကုတ္တဝါပူပူလုံးလုံးမရဘူးအဲ့ဒါလူတွေကမသိဘူးအမတွေတက်စားလဲကျက်တော့နှစ်တက်စားလဲကျက်တော့မထူအကုန်စားတာကျက်တော့စိုင်းတာဝိုင်းဝါမှာအာကုတ္တအဲ့လိုသွားစားလို့ဝါတာမဟုတ်ဘူးပြဿနာတက်မှာအဲ့တော့ရှော့တင်တာရှော့ပါအမှန်တရားနဲ့ပတ်သက်ပြီးပြောလိုက်တဲ့အခါမှာမှိုင်းမှန်ပြီးသိဖို့ဆိုတော့ကိုကအခြေခံသဘောတရားပေါ့နော်မိနေတာမင်းကြီးကမေးလို့ပေါ့ဉာဏ်နဲ့ပညာတူပါသလားမိတဲ့အခါမှာခွဋ်ချမ်းစိတ်ပြတော့ပြောထားတာပေါ့နော်ဉာဏ်ဆိုတာတော့သင်ယူရတာမျိုးပညာဆိုတာသင်ထားတဲ့ဟာကိုကြည့်ပြီးတော့ခွဋ်ချမ်းစိတ်ပြပြီးနာလေသွားတာမျိုးအဲဒီဥစ္စာဉာဏ်ပညာလို့လိုအပ်တယ်ဆိုလိုတာသင်ပါပြီးတော့သင်ယူပြီးရင် question စိတ်ဖြာသိအောင်သိပြီးရင်ရှောင်တာအောင်ပေါ့เนาะသင်ကျင်သွားတာပေါ့เนาะအခုဆိုရင်ဆိုလိုရောဘုံစရှိပါမှာ၄ပါတော့ပြီးတော့ပေါ့เนาะအဲမနေ့ဖန်အကုန်ပြီးလည်းပြီးမှာပဲဒါပြောလို့မရအောင်သာမင်ခရီးက၄ပါပြောပြီးရင်နောက်ထပ်ဒေါသမုစင်တပါပြီးရင်မောမုစင်တပါဆိုရင်ပြီးသွားနိုင်တာပဲလေ။အပြောလို့တော့မရဘူးပေါ့နော်။အဲအခုတော့ဥစဉ်တို့အာသင်္ခါရီက၄ပါးနဲ့ပြီးသွားတယ်။အာဒါမဲ့သင်လို့သာပြီးသွားတာနော်။ကိုယ့်ရဲ့ခန္ဓာမှာကုန်သွားတာမဟုတ်သေးဘူး။ဒါသင်ပြီးပဲရှိသေးတယ်။ကျင့်ပြီးမှလောဘကရောတာ။တကယ်ကျင့်ပြီးတကယ်ပြီးသွားမှလောဘကင်းတာဗျ။သင်ထားယုံနဲ့လောဘမကင်းပါဘူးဦးဇင်းတို့လည်းပဲသင်ပေးယုံနဲ့ဦးဇင်းတို့ကိုယ်တိုင်လောဘမကင်းပါဘူးအာဘီမသင်နေတဲ့ဆရာကြီးဘီမဟိုသင်ပေးတဲ့ဘုန်းကြီးလောဘဒေါသမောဟတော့ကင်းနေတော့တယ်ဆိုမကင်းဘူးလို့သင်ပေးယုံနဲ့တော့မကင်းတာအမှန်ပဲပြောကျင်းသုံးမှကင်းတာဒါမဲ့တန်းနံတော့ရှော်လို့ရတာပေါ့နော်တချို့မေးလိုက်မယ်မင်းတို့ဘီးမတက်နေတာဘာထုလဲဆိုတာဘာထုလဲလို့မေးရင်တော့တိတ်ပြီးပြောပြတာဆင်မပြေဘူးဗျကိုကတော့ကိုရဲ့ခံစားချက်တိုင်းဘာပဲပြောပြောအရင်ကနေစာရင်တော်တော်လေးတော့သိခံတတ်လာတယ်အာဟုသူနဲ့ပတ်သက်ပြီးတော်တော်သိတာပြောကြည့်ချက်လို့ကွာမင်းသိခံတယ်လားပြောတာငါထားမရရုံပဲဆိုတာမျိုးတချို့ပြောတတ်တယ်အေးအရင်ကဆိုရင်မင်းတခွန်းပြောတခွန်းမင်းကိုရိုက်တတ်ချင်တာအခုတခွန်းပြောနှစ်ခွန်းမြောင်မှာငါတတ်ချင်တာပြောလိုက်အဲ့လိုပြောမှာပဲသူတို့ရဲ့စိတ်ထဲမှာဘယ်မှာသင်ပြီးဆိုရင်အခုတော့ကင်းသွားတယ်နော်မကင်းဘူးဉာဏ်သင်ယူတာသိသွားအောင်ပညာဒီထဲမှာခွဲခြမ်းစိတ်ပြတော့ဘယ်ဟာဆိုရှိသင့်တယ်ဘယ်ဟာဆိုမရှိသင့်ဘူးဘယ်ဟာဆိုလုံးဝမရှိသင့်ဘူးတိုင်းမျိုးသိပြီးတော့ဖိဖိနဲ့ short short ရင်တော့ပတ်သားတာပေါ့ဗျာဘယ်အခုတော့တော့ဗျာဒီထဲနေထိုင်နေတော့ short လို့မရဘူးလေဦးဇင်းတို့လည်းအခုတော့ရှိတာပေါ့နော်အခုတော့ဘယ်ကင်းနေမလို့ဘယ်ကင်းနေမလို့ပြောရုံနဲ့ဒါဆိုရှင်မြတ်တော့အကုသိုလ်လုပ်နေလားမေးစရာမလိုပါဘူး
ဟုတ်တယ်မလားအခုတော့လုံးစရာကိုမလို့အခုတော့ဖြစ်နေတာ lose right တာလောက်တာမတူဘူးဖြစ်တာနဲ့လောက်တာမတူဘူးအခုတော့စိတ်ကဖြစ်နေတာ lose right တာမလို့ဖြစ်အောင်ကြိုးစားပြီးနေရတာအခုတော့လည်းမဖြစ်အောင်ကြိုးစားမိနေလို့မရဘူးဒီအောင်ကြိုးစားပြီးနေမှဝင်ရတာဒါကြောင့်မို့တတိပဒံမှာစိတ်ဓာတ်ဥပဒနာတတိပဒံဆိုတာအကုသို့ဖြစ်အောင်တည်ပြီးနေအကုသို့မဖြစ်အောင်နေလို့မရထုံးစံမရှိဘူးအကုသို့မဖြစ်အောင်နေဆိုရန်တာဖြစ်မှပြန်ပါအကုသို့မဖြစ်အောင်နေလို့မရပါဒါမဲ့ဖြစ်လာတဲ့အကုသို့တည်အောင်နေမယ်ဆိုတော့ရပါဤနော်အဲဘုရားတို့စကားပြောလာစားတော်တော်တတိထားတာမျိုးပေါ့နော်အာငါတို့အကုသို့မဖြစ်အောင်နေတယ်အဲမဟုတ်မဟုတ်အဲ့ဒါမဟုတ်အကုသို့မဖြစ်အောင်နေလို့မရဘူးဖြစ်လာတဲ့အကုသို့တည်အောင်သာကျူစားပြီးနေပြပါအဲ့ကြာရင်မဖြစ်လာလဲဆိုတော့အခုတော့အဖြစ်နေလာတယ်လူစရိုက်တော့မကျွလွန်ဘဲနဲ့နေလို့ရပါတယ်အခုတော့ဘုန်းဘွားဆိုတော့လူစရိုက်ကျွလွန်တာတော်တော်ကိုနေပါတယ်ပြောမှာပေါ့နော်ပါဏတိပါရအရင်ကကမ္ဘာကမူတာဝါဒသူရမီလေးကအဲ့ငါပါတယ်မဆိုမူတာဝါဒတော့ပဲရှိကောင်းရှိနေတယ်ဒါပေမဲ့လူတွေလောက်အများကြီးမူတာဖြစ်စေအကြောင်းမရှိပြန်ဘူးဘယ်ဖြစ်လို့လဲလင်ညာပြီးတော့နေရတဲ့ဘဝမဟုတ်ဘူးလေလာတဲ့တကားတွေတရားဟောပြရတာရှိတယ်။သိကျင်တဲ့တကားတွေကိုမေးတဲ့အခါမှာဖြေပြရပဲရှိတာမို့လို့ဒါစီးပွားရေးကိစ္စမဟုတ်တဲ့အတွက်ဘုရားကျွန်တော်တော်တော်လေးနေတယ်ပေါ့နော်။ကင်းတယ်လို့မဆိုလိုပါဘူး။ခီးသွိုင်းတော့လည်းပါရှိတတ်တာပေါ့နော်။ဒါကတော့ရှိတတ်တယ်ပြောတာ။ဟာရှင်မလို့တဲ့ဘုရားရှိတာလား။ပါမို့လို့။ရှိတာပေါ့။ဘုရားဒီ၃ပါးမြေတာအရိယာလေး။အရိယာမဟုတ်ဘူး။ဘုရားဒီမမြဲဘူးမြအောင်ကြိုးစားနေတော့ရှိတာဒါကြောင့်မို့တို့ကတော့ဒုစရိုက်မလုပ်တော့ဘူးခြိုက်တက်တော့ပြောအချိန်မျိုးဒုစရိုက်ကျွလုံးနိုင်တာစနေတံမပြုတ်သေးတဲ့ဘုံလိုပဲမပြုတ်သေးတာပဲရှိတာမပေါ့မထင်နဲ့စနေတံပြောရင်တော့ပေါ့မှာအမလီနော်ဘုဇွန်တို့ဒီတိုင်းပဲစနေတံနဲ့တွဲနေတဲ့ဘုံလုံးလိုပဲမပေါ့ဘူးမထင်နဲ့ပေါ့မှာဒါမဲ့မပေါအောင်တော့စနစ်တန်ဖြည်းဖြည်းချင်းတော့ဖြုတ်ရတာပေါ့လေ။အရှင်စနစ်တန်ဖြုတ်မှတော့မိမျိုးပေါင်းတွေဒီတိုင်းပဲလေ။စနစ်တန်ဖြုတ်ရတာ။ဒါမဲ့နင်းပြီးတော့တော့မဖြုတ်နဲ့ပေါ့နော်။ပညာနဲ့ဖြုတ်ပေါ့။နင်းပြီးဖြုတ်တော့အုံနဲ့ပေါက်မှာပေါ့။ဒီတိုင်းပါပဲ။အာဟုတို့ကိုလေဒီတိုင်းတော့ဖြောက်လို့မရပါဘူး။တန်းနဲ့တော့ကြိုးစားပါ။ပြီးတော့အခုသင်္ကန်းစာလေးပေါ့နော်။ပျော်ပြီးသားတန်းနဲ့တော့ထုတ်ထုတ်ရှိပေးပါ။အဲ့လိုမို့ရင်တော့အာဟိုမှာရှိတာပဲဟိုမှာရှိတာပဲဆိုတာဟိုမှာရှိတာကိုအောင်မဟုတ်အ ਨੇ စုံကိုယ်လက်နဲ့ရေးပြီးတော့ကိုယ့်ရဲ့ဉာဏ်နဲ့ကိုယ့်ရဲ့ပါးစပ်နဲ့မှတ်ထားမိတယ်ဆိုရင်တော်တာမေးပါဘူးเนาะအာရှင်းလားနားလဲတယ်ဆိုတော့ဒီတိုင်းတော့နေလိုက်နဲ့เนาะဒါအပြီးတမန်เนาะဉာဏ်ကိစ္စเนาะအဝိဇ္ဇာအတ္တမှာเนาะအဝိဇ္ဇာအတ္တမဲ့ကိစ္စတခုကခပ်ပေါ်ပေါ်လုံးနေလို့နေရတာအမှန်ပဲပြောเนาะဒါကြောင့်တရားချင်းတို့ဆင်းရဲနေမိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်မြတ်များကိုတင်းတင်းမြတ်မြတ်ဘဝမြတ်အားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ကားဘုရားစာရှိတဲ့အရိယာသူတော်ကောင်းများမြတ်မောပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြတ်မောပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း Buddha Dhamming Siddham Dhyantu Buddha Dhamming Siddham Dhyantu Buddha Dhamming Siren Deitetu Tatu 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 Tatu